lại là bông, là bông. Phải đi ô tô lại. Mày, cô ba thầy toa bì đấy, toa bì đấy. Hả là phải toa là ní bì rồi là. À, phải đi bìo này à lấy. Mà hồi cô ba thầy dọa mà tê toa bì luôn bìo ra. Hê, cô ba thầy tê toa bì hả là. Hê hê, mày biết là nói. Anh chả mày đang đông gì bé luôn bìo ra. Mày biết này mà. Mày, tôi nói tê tê cha ô là cô ba thầy dọa mà tê bì đấy. โอ้บ้าตาอีวามีมาช้อเลยเด้อพี่โอ้บ้าตาอีวามีมาช้อเลยเด้อพี่โอ้เออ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 
ကြီးလာပတ်နေပြန်ပြီနော်ဘာတာမိမတားလျှော့တော့အုတ်ကြီးနဲ့ဘာဆိုင်လို့ဩဘာလို့မဆိုင်ရမှာလဲငါဒီရွာမှာအမျိုးသမီးရဲ့နဲ့မိခင်နဲ့ကလေးစောက်ရှောက်ရဲ့အသိရဲ့ဥက္ကဋ္ဌဟာတူတူပြောစမ်းမအုတ်ကြီးဟာလူကြလုံးမှာမကောင်းအချားရွာတွေမှာလေမိခင်နဲ့ကလေးစောက်ရှောက်ရဲ့အသိဥက္ကဋ္ဌဆိုတာမိမတွေကြီးလောက်တာဗျအုတ်ကြီးနဲ့ဘာဆိုင်လို့ဒီရွာမှာငါအုတ်ကြီးငါရွာငါဘဏ္ဍပတ်လက်လက်မင်းလုံးမဟုတ်ဘူးခွေးတွေတောင်အိတ်ကန်ဒီသုံးပတ်လက်ပြီးမှအိတ်ဒါငါငါပတ်လက်တော့ဘာဖြစ်တော့ခွေးမိတ်ဖြစ်သွားတာခွေးမိတ်ဖြစ်သွားတော့ကျေးဇူးတင်လိုက်ဟောင်းနေအားဒါကလည်းရပြီတော့ဘယ်တော့ဒီကိစ္စငါမသွားရင်ပွဲစီမှာမဟုတ်ဘူးမပေါင်းလေဟေးဒီနေ့ဘာကနန်းကောင်းလဲ6ပတ်6ပတ်ဟာမပေါင်းပါလေဘာလက်ပြောနေရလဲဘာပြောလို့တော့ဟာ6ပတ်ဆိုအေးလေဟာညီရလေဘာလဲကြောက်ပြောနေရလဲ6ကနန်း6ကနန်းအေးပုံမှာပြောတယ်ตุ้ไอ้แม่แม่เด้เด้ไอ้แม่แท้มาเด้งา6กองยาเด้อ่า6กระนั้นก้าวเด้ตอหูล่ะตูเปียวลงมาเหรอนี่โทด่าโทไล่มาปอกปูลွဲเด้บ้าอีตูตูอ๊อบมาปูตูเปียวลงชิงโทปอกเด้ลูกเอ๊ะกาวว่าโทแกอ่ะสออ่ะโทบ้าตายีวาดีมาเตยเด้บิ๊ยโหบ้าตายีวาดีมาเตยเด้บิ๊ยโหบ้าตายีวาดีมาเตยเด้โหบ้าตายีเตยบิ๊ยโอ้ผู้บ้าหลายเตบีเด้เอ้าถ้าซะรู้สิแม่ยี้ต้องเปล่าหม่ำทวบีบ่บ่เอาโตอ๋อมาป้องว่าแหละบ้าตาเตบีซอเตยาก็6บ้าตาบ้า5อี้6556ไอ้6556กูมาป้องเยอ่าไล่แมอี้อ่าไล่ดิงั้นกูอ่าไล่อ่ะมึง100บุอ๋อนี่เหรอเลย100บุเนี่ยบ่า1000บุละอ่าไล่เอ้ยอ่ะซะ1000บุหึเฮ้กูมาบ้าตานี่อยากจังบ่กูล่ะถูกได้เลยนี่อยากจังเตบีเด้บ้าตาเตยาเอ้ยเลยอะมาเตยาแหละบ้าเตยมาเตยาละกูน่ะเปล่าซัวดาโหซัวได้มาเตยาဒါရဲအေးပါတဲ့မူဘာသာဓမ္မနာလာပြီးတေတာလားဘာလားကြည့်အောင်ပါအမလေးကိုဘာသာရှင့်ကိုတေတာအောင်လေဓမ္မတာလာပြီးတေတာလားလို့အုတ်ကြီးကမေးနေတယ်တော့အုတ်ကြီးဘာလို့ရှောက်ပြောနေလဲလေဘာသာရောက်ကြိုက်ဘယ်လို့ဓမ္မနာလာမှာလဲဘာသာကိုပိတ်ထားမင်းတို့ဘာမှဂျန္တရဏတော်လည်းမရှိဘဲနဲ့မပြောနဲ့ဟဲ့အုတ်ကြီးကကလားလို့ပြောတတ်တယ်ဂျန္တရဏကအေးလေးလို့ပြောတာကွာအုတ်ကြီးဘာလို့ရှောက်ပြောနေတာတော့နာမည်မလားဂျန္တရတတလောလေးဆိုတာကရေရှည်ကိုကြည့်ပါလို့ပြောတာဘာသာကရိုးရိုးတေးတာလားစမ်းစမ်းတေးတာလားတေးချစုံစမ်းလေးလားမကြလားဟုတ်တာပေါ့အဲရန်ကုန်တောင်ရှိလိုက်ရှိအောင်ကြည့်ဩတောင်စမ်းစမ်းဟုတ်အင်းငါပြန်လေးတန်းကြီးမောင်ရေတေးချတော့လေအဲ့ဒါဘာလို့တာလဲအောက်ကြီးကတောင်စမ်းဆိုဩမင်းနာမရတောင်စမ်းစမ်းဆိုတာဘာသာကိုစမ်းလိုက်တာကိုဘာနာเอ้ออจิตัวตัวไม่ชอบหรอกนะเกลียดหรอกบ่าเอ้งั้นจะเตะซ้อมเอาแม้อ๋อเลยไปหนีท่าตัวไม่ชอบล่ะเล็บขาวซ้ําเลยกว่าตาเป็นเนี่ยแหละอ๋อตั้งหัวบลุ้ๆตีมาแหละตัวอ่ะเสียวเวมาไม่หอดตายันคุณนี่ล่ะยัวมาซีก้านพ่นซ้ําแล้วตามาออจิเนี่ยยกพามาลูกซีก้านพ่นซ้ําลูกยันนี่ล่ะลิตูซีก้านโหลาตะเนี่ยยูลูนาดิกลงเตะตาไม่หมูล่ะตาบ่เอ้กว่าหรอมาปวาซีปวาซีเนี่ยเนี่ยไม่ซอกก็ไปท่าไม่ไปไหนมูดีมาอนิสาตะโพเนี่ยกฤษาโชตัวเราจิบิ
တရားတော်နဲ့ရှင်ပြနှလုံးသွင်းနေတာပါဟုတ်တယ်မလားမိပုံးရေဟုတ်တာပေါ့မမလေးရေအိုးအနိစ္စဒုက္ခအနတ္တတနေ့တော့လူတိုင်းကဒီလမ်းကိုသွားမှကြီးပါပဲလေဒီနေ့တော့ကိုဘသာမနှက်ဖန်ဆိုရင်အုတ်ကြီးဖြစ်ရင်လည်းဖြစ်သွားနိုင်တာဟုတ်တာပေါ့အုတ်ကြီးဖြစ်ရင်ဖြစ်ငါလည်းမရတဲ့သေးနိုင်တာပဲငါသေးလဲအဲ့လိုပြေးလာကြတာဟုတ်ပြီစိတ်ထားပြေးလာပါပြေးလာပါယေရှုယေရှုဟာသွားရမငါတို့တတ်ပြင်းနေလားဟုတ်လေအနိစ္စဒုက္ခအနတ္တကိုပြောကြတာကျုပ်လုံးလိုက်ရမလားဟောမင်းကလည်းတွဲတဲ့လူလုံးချင်နေတာကြီးပဲဟုတ်ပါဗာလေအပြင်မှာဘာတန်ရမှမရှိဘူးအဲ့ဒါဆိုရင်ဓမ္မရာတိုင်းသေးတာပဲဖြစ်ရမယ်ဟဲ့မကျင်နင်းယောက်ျားမှာနှလုံးရှိလားကိုဘာသာကိုဘာသာရှင်သေးမှရှင်ကိုတိတ်ခါချမဲ့လူတွေနဲ့လာတွေ့နေတယ်တော့ရှင်မနှလုံးရှိလာတယ်ကျမကိုမေးနေတယ်တော့ငါမနှလုံးရှိတယ်လေဘာနဲ့ဘာတို့မလဲဟဲ့ငါမေးရနေရောက်ကြနှလုံးရောကရှိလာလို့မေးတာဟောအဲ့တော့ကြော်လည်းပဲသိပါမလဲတော့ဒီလိုပဲတော်တော်လာလာနဲ့လှုပ်ရှားနေတာပဲမဟုတ်မှလွဲရတော့အုံနောက်သွေးကြောပြက်ထားပဲဖြစ်ရမယ်မင်းယောက်ျားမှနှလုံးကိုသွေးတို့ရှိရင်ရှိနေမှာပေါ့အာဘဝေရာကျန်းအရာပြီဟောအာယုဝေရာကျန်းဟဲ့ရှင်ဆန်းလို့ပြီးပြီလားဟဲ့ကျမငိုလို့ရပြီလားပြီးပြီပြီးပြီငိုငိုအောင်မလေးကိုဘာသာရဲ့အောင်မလေးကိုဘာသာကျမဒီညဘသူနဲ့အရာမှာတော့မင်းကြီးဟိုနေလူကြမ်းမှာဘလူတွေငိုနေတာတော့နင်ကဘလူနဲ့အိတ်ချင်တာတော့ငန်းနေလားအာဒီနေလားဘာထက်တယ်လားဘာငါတို့မှလည်းမျက်နှာရောက်တဲ့ရှိတာလေအဲ့ရောက်ကြတိတ်သွားပြီဆိုတော့ငါဒီညဘသူနဲ့အရာမှာလဲလို့မေးနေတာဟဲ့ကဲကဲဒီညတော့ဖြစ်တယ်လို့အဲ့လိုက်နောက်တော့ငါတရားရောက်ရှာပေးမယ်ကဲကဲငိုမနေနဲ့လုံးဆရာရှိရလုံးအော်ဟုတ်ကဲ့ပါပြား80ကျောင်းတော်ရေကျွန်တော်တို့ရှေ့ဆက်ပြီးတော့ဘာများဆက်လက်ဆောင်ရမလဲဆိုတာကိုအမိန့်ရှိတော်မူပါခင်ဗျနာရေးကိစ္စကိုအုတ်ကြီးကအုတ်ကြီးဆိုတော့အုတ်စီးပြီးတော့ဟာဘာအုတ်စီးလဲဟုတ်စီးပြီးလုံးလို့ပြောတာဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဟဲ့ဟဲ့ဖတ်ပြရအောင်လုပ်တာကျုပ်ကဒီရမှာအုတ်ကြီးဆိုတော့ဟုတ်တည်ပြီးတာကျုပ်ရဲ့အမိန့်ကိုအားလုံးနာခံရမယ်ပြောပါဟုတ်ကဲ့ပါရန်ကုတန်းဦးရဲ့စမ်းသက်ချက်အရဘာသာတေချောင်းကိုကျုပ်အတီးပြုတ်တယ်ပြူပြီပြူလိုက်ပြီအဲဒါပါပဲဘာသာကအိမ်မှာတေတာမဟုတ်ဘူးရွာပြင်မှာတေတာဆိုတော့အင်္ဂလိပ်လိုဆိုရင်ဒါ village outside village outside ကိုဗမာလိုပြန်တော့ဘုံလုံးတလက်ငါပြန်တလက်ပေါ့အဲ့တော့ဘာသာအလောင်းကိုရွာပြင်မှာပဲကျုပ်ထားမယ်အားလုံးသဘောတူလားမတူပါဘူးဘာသာကိုပြန်ပြီးပါကိုဘာသာကိုရွာထဲပြန်ခေါ်လို့မရတော့ဘူးဟုတ်လားဟဲ့မတ်ကြီးသာမြန်မာတလေထုံလန်းစင်လာရပြောနေတာပြီးတော့ငါသဘောနဲ့ငါလောက်တာမဟုတ်ဘူးရွာသူရွာသားအားလုံးရဲ့သဘောနဲ့အညီဒီမိုကရေစီနီးလမ်းကြကြဆုံးဖြတ်တာကြိုက်တယ်အုပ်ကြီးအယမ်းမှန်တယ်ဗျာအခုလိုအချိန်မျိုးမှာဒီလိုစကားမျိုးပြောတာအံဝင်ခွင့်ကြပဲအဲ့တော့အုပ်ကြီးစကားကိုနားမထောင်တဲ့လူအားလုံးကျုပ်ဆွဲလုပ်ပြမယ်လဲအားနေတာပဲလှုပ်ရှင်နေတာပဲအောင်မလေးရက်ဆက်လိုက်ကြတာရက်ဆက်လိုက်ကြတာကိုဘကရှင်းထားပြီးနားထောင်ကြည့်ပါအောင်တော့ရှင်းထားပြီးနားထောင်ကြည့်ပါအောင်ရှင်တောက်ခံခဲ့တဲ့အုတ်ကြီးကရှင်တော်ကျော်ဒါနဲ့တစွတ်စွတ်တိုးနေပြီတော်တိုးနေလွယ်မလို့နဲ့တခဏနေခဲ့ဒီဝါရဲကဆက်ရှုပ်ပဲလောဘကြီးတဲ့ကိစ္စလေးတွေကြောက်ကြလိပါစရနောက်တဲ့ရွှေပြောင်တဲ့ပါတာကြီးဦးကြောင့်ကြနဲ့ရှော်လေးပြီอยู่สะล้วมมาเดลูริชามาตุกะเตจีผิดเนบีโจเนชิทาตอปายานะติโวโจเนชิทาตอปายานะติโวมะเซปอกูจองดูตาเจียววาฮาโหเมียวดีเมียวโอเนควันเนโจเนชิทาตอปายานะติโวโจเนชิทาตอปายานะติโวโลบาจีเดขะมะโดชามาโกบาตาเจียวโอเนควันเนบีကြားတည်ပြီးတော့ငါကိုကျင်းစာပါလေသူတေတော့อ่ะဆိုလို့ရှိရင်လေငါကုတ်ကုတ်ကိုတော့လိုက်တင်မယ်လို့ဆုံးဖြတ်မိတာသိလားနောက်တော့လည်းနေတတ်သွားတာပါပဲသူမရှိပြင်မယ်လေကို့ဟာကိုလှုပ်လို့ရတာပဲမဟုတ်လားဟင်ဒါလေဩညီရလေအေးကို့ဟာကိုရှာဖွေစားတောက်လို့ရတာပဲမလားလို့ဒါကိုပြောပါလေဒီမှာငါဆိုလို့ရှိရင်ရေပုံရောင်းနေနှလုံးရောင်းနေလေ
ြီးတော့ငါနာမဆိုရင်မုတ်ဆိုးဘူးတို့တခုလက်တို့ဝဝိုင်းရောလဲမတူဘူးမတူဘူးမပေါင်းရဲ့မတူဘူးဒီပါကြီးကျမယောက်ျားကိုဘသာလေရုံမချော့အပြောမကောင်းဘူးဆိုပေမဲ့သူမကောင်းတဲ့ချက်တွေအများကြီးညာဘက်ရောက်လို့ရှိရင်ကျမသူပို့တော့မှတရရသေးတယ်ညာဘက်ကိစ္စတွေကိုအင်းအင်းကြီးကလေဘာလို့ရှောက်ပြောနေရလဲဘာလဲမပေါ်ရလဲကျမကလေသူကနေပေတဲ့နေပေတချေလေးတော့ဆိုပြီးတိတ်တဲ့မပူရေဩအဲ့ဒါလားအဲ့လိုလေတချေလေးများဆိုလေသူရဲ့သူရဲ့လက်ကလေးတချေဆိုရင်နဲ့သူရဲ့လက်ကလေးရလေသူသူလက်ကလေးအာမချေလေးသူဘူးမလေးကကိုမသားရဲ့ကျမတို့ဘူးမလေးသူလက်သူလက်ကဘယ်ရောက်သွားလို့လေဩမပေါ်လေသူရဲ့လက်ကကျမကျမအဲ့လိုရှိရက်ကပဲလို့ပြောတာရှိရလဲတပြောရှိရပြောတာကျမစိတ်တွေတော့ရှုပ်လာပြီ။ကျတော့ကျတော့ခပြားပြောတာလား။ဟုတ်တယ်။ဩအေးပါလေငါ။ဟိုဘွားဘွားလား။ကိုဘသာတိတ်ပါအေးတိတ်ပါအေးကြီးရလဲငါစိတ်ညစ်တာ။မကျင်တရားလဲတနာပါတယ်။သူ့ခမရငယ်ငယ်ရွယ်နဲ့မုတ်ဆိုးမှဖြစ်ရရှာ။တိနေတယ်နော်။တိနေတယ်တိနေတယ်မင်းတနာတော့ငါသိနေတယ်နော်အုတ်ကြီးဟဲ့ဘွားတော်မမင်းဘာတကားပြောတာငါပြောတာရိုးရိုးသားသားပြောနေဘာရိုးသားတာလဲနင်းကလေမိခင်နဲ့ကလေးအသင်ဥက္ကဋ္ဌနေမဟုတ်ဘူးမုတ်ဆိုးမတစ်ခုလက်ဆောက်ရှောက်ရေးအသင်ဥက္ကဋ္ဌမလုံးချင်နေတာမလားမင်းဘာစက်ကိုပိတ်ထားလိုက်ဘွားတော်မနင်းပြောတဲ့စကားနဲ့နင်းပုံစံနဲ့လုံးဝမအဆက်ဘူးဟဲ့ဘွားတော်မနင်းငါအုတ်ကြီးကိုစော်ကားတာအများနေပြီနော်ငါတပည့်နဲ့လုံးမင်းစော်ကားကလည်းမင်းစော်ကားတော့အုတ်ကြီးကမသိကုန်တော့ ਈ မလို့အုတ်ကြီးရောက်ဆွဲညာကိုနေနဲ့ကိုနေပါဖို့လို့ရှင်ပါချိုးသွားမယ်နော်ဟာဒီချောင်းမလားခဏတော့ပြခဏတော့ပြောကြပါတော့ဗျာမက်ကျင်ဝမ်းနေလေဝမ်းနေစရာပဲဗျကိုဘသာကြီးမတောက်မစားလူရိုးလူအေးကြီးဗျဟုတ်တယ်သူကကောင်းရံမွန်ရံကိုရောက်မှာငါကိုတွေ့နော်တင်းချိုင်းသွားပြီးတော့တရားသွားပြီးကျင်းတာကျော်လေးကလူကြီးရဲ့ချောင်းချိုးမြောင်းညာရှာလာတဲ့ချိန်မှာဒီကြီးရှာတယ်လို့ကြော်လေကြိုင်မပြောနဲ့ပါဇက်ကိုသူ့သူ့စိတ်ထားနော်ရှင်းရလဲမပြောပါဘူးတော့မင်းကပါဇက်ကဟောင်းမဟောင်းပါလောက်တက်လို့မင်းကတော့တုံးတုံးလောက်တာပေါ့ဒါပဲမဲ့လေအားလုံးပြေးဆောင်ဟုတ်လေတော်ညာစီစီညာဟိုမထိုင်နေဘူးတော့ဟာအုတ်ကြီးအဲ့ဒါကိုပါလာဗျာဟာ။ဘာသာကြီးပါလား။ကြီးစားမဟုတ်ကွာ။ရင်းတဲ့တကောင်ပင်ညိုင်းထဲမှာထိုင်ပြီးတရားထိုင်နေလိုက်တာ။ငါတော့မယုံနိုင်ကြပဲ။အောင်မလေးကိုဘသာရဲ့။ရှင်သူတော်ကောင်ကြီးဆိုတာလေ။တရားလုံးကကိုမသိတယ်တော့။အော်သိပါတယ်မချင်ရဲ့။သိပါတယ်အေး။ကိုဘသာကြီးကလေတရားအထုတ်ပုံနဲ့ဘယ်ကားပါမလဲ။ရေအကျိုးဆယ်ပါးပါမတောင်းမနဲ့ပြည့်နေတဲ့သူပါ။ဟောဒီဝါမာလေးဘယ်အိမ်ကအလှူရှိသလဲအာသူမရှိသလဲဟာရေထမ်းမုံကြီးဆွဲကိုရာရေထမ်းမီကုသိုလ်လုပ်ခဲ့တဲ့လူပါအေးသိပါလေအဲ့ဒါတော့ဟုတ်တယ်ဗျာကိုဘသာကြီးအမှတ်စိတ်ကလေတဘိုးနဲ့ရေပုံးပဲဗျာဟေးအဲ့လိုသူရေကုသိုလ်ပြုလို့ရအောင်မက်ကျင်ကဘေးကနေပြီးတော့ပါရမီဖြည့်ပေးခဲ့ရတာမဟုတ်ဘူးလားမဟုတ်ပါဘူးရှင်ဟင်ဟာဟုတ်ပါရဲ့ရှင်ဟုတ်ပါလားကိုဘသာကိုဘသာဘာလို့ဟာဖြစ်နေမှာဘာလို့နေပဲထုံးနေပြီကိုကြံနေမထသေးဘူးလားအဲ့ဒီနေနဲ့တည်သွားအောင်မယ်ကိုကိုအဲ့ပြင်းများတတ်နေသလားဟိုဘာလို့မှာအလူဝင်ရှိရလေရေသွားထားအောင်လေဟာအလူဝင်မှာရေထမ်းမလူမဒီဘုံလူကောင်းကြီးပါဘယ်နဲ့မပါလေအလူဝင်ရှိအစုပ်ကိုယောက်ျားကိုလွတ်နေတာပဲငါဘာသာလုံးမှာမလုံးဟဲ့ကိုဘသာရှင်ကလေဘလို့ပြောမှနားလဲမှာလဲဟမ်ဒါကွင်းရှင်ကွင်းအလူဝင်မှာရေသွားထက်နော်ရှင်ကအလူရှိကထမင်းကျွတ်လိုက်တယ်လေအဲ့တော့ရှင်စီပြောက်တာပေါ့อ๋อชินเยตั้วให้มีเปลี่ยนล่ะเนาะโหอ่ะอานาปานาเนี่ยทมิ้นเล่บาเล่งะปิจ่อนี่บาเล่ไปเลยด้วยจม้าใส่เลยเปี่ยวเตเล่เออไอ้หม่ามีโกตึกตาบ่อยากจ้าเยอ๋อมะเล่โกบ้าตาเจลูชินจีเยตูรอกาวจีเยเยโจเซบาโอชินเดียวเตอยู่ตั้วรอมาล่ะโกบ้าตาเยกูจีนเอาซะเลยนี่โกบ้าตาอีอ่ะตะจาเม็งผิดจินผิดนี่มาต่อเนาะตะจาเม็งผิดผิดเนี่ยมาอีต่อตะจาเม็งอ่ะมะยาเลี่ยวตองอยู่อ่ะต่อซอโกบ้าตาอีอ่ะมะยาเลี่ยวตองอยู่มาป่าวเนาะအော်ရီယာအချင်းလေးကိုမေ့သွားပြီလားကိုမသားရဲ့အချင်းလေးကိုမေ့သွားပြီလား
mai bon pyo pyan de de bya hu u ba da ya le ji rin yan se da lo tu da che thong a pa da bya hout de aung do pyo da man le hu ji rin haung ni se thong a so lo shin tu ko dai sin se da le hout de ywa the ga ye gan ni tu thong a ho tu be ba tu ma ma la de tu a yauk da bi ha tu na de a lo pyan thong da ma tu a tu lo se lo kaung do ma jin ni yauk ja do le ta cha me na da ma ya ru a chi yin chi ni au ma e ha hout ji အဲ့ဒါဆိုရင်စကံမှုများဖြစ်နေမလားဒါဖြစ်နိုင်ဩအဲ့ဒါကလည်းဘာဆိုင်လို့လဲနားမလဲပဲနဲ့မှတ်ထားတရားမင်းနဲ့ယာတို့ကြီးတယ်ဆိုတဲ့ပုံကငါတို့လိုအုတ်ချုပ်ရေမှုတွေနဲ့တဆင့်နေတယ်မှတ်ထားဟောဝင်းဝင်းယူကတမျိုးကွာမင်းဘလို့ပြောဒီကောင်လေးပါတယ်ဘူးပြောမှမင်းအမလေးကိုမသာသူတော်ကောင်းကြီးမကြည်မကြည်သူမကြိုက်ပဲနဲ့ယူခဲ့ရတယ်သူ့ယောက်ျားကြီးကိုလွမ်းရှာတာပဲနေနေမှာငါရှိသေးရဲ့လားအိုင်းနေမှာတော့နေရအငဲရှိလိမ့်မယ်ကဲပါမချင်ရဲ့စိတ်အားတွေငဲမနေစမ်းပါနဲ့ ငါတို့ရှိပါတယ်ညီလိုအပ်တာရှိရင်ငါတို့ကိုပြောဟုတ်ပြီလားယူရမှာငါအုတ်ကြီးလိုအာနာမပြမယ်ပဲပါဝါတော့အပြည့်ရှိပါတယ်အားငယ်မင်းနဲ့အားငယ်မင်းနဲ့နော်ဘွားတော်မပွားကနေတော့ငါ့ကိုထွက်ခတ်ခတ်သွားသေးတယ်ဟဲ့မချင်နင်ဘာမှမပုံနဲ့ဘာသာနာရေးကိစ္စအစအဆုံးအားလုံးငါတာဝန်တွေကြားလားဟုတ်ကဲ့ဖေဖိုးလုံးအော်ကြည့်မင်းနဲ့မင်းအဖွဲ့ကဒီနာရေးကိစ္စမှာရိုက်ရွာအေဂျင့်တာယာရေးနဲ့တရားဥပဒေစိုးမိုးရေးကိုတာဝန်ယူရမယ်နဲနဲနဲရိုးရိုးဖြစ်လာပြီဆိုရင်ပုံမှန်လေးအတိုင်းဆောင်ရွက်လိုက်စိတ်ချစမ်းပါအုံးမကြီးဟာအော်ကြည့်ခရော့ခရော့အော်ကြည့်ဟာဒီမှာဒီကိစ္စကိုအော်ကြည့်မျက်နှာလွှဲပြီးအေးဆေးနေလိုက်ထုံးစံတိုင်းကိုစားစရာဝါးစရာရှိတာလှုပ်လိုက်ဒါပဲကိုသွားဖန်လားโอเคဘာသွားကြလဲမဟုတ်လေဟိုလေဒီနိုင်မှာကျွေးဖို့မို့ဖို့ကိစ္စပဲလှုပ်လိုက်လို့ကျွန်တော်တပည့်တောင်ထားသမှပြီးရောဟေးဟေးဟိုက်တွင်းနေအော်သမီးဘာရမဟုတ်ပါဘူးတောင်တွင်းမြောက်တွေရောက်တရာပေါ့သမီးရဲ့ခေမိန်မယူဖို့စဉ်းစားနေတာမဟုတ်ပါဘူးเนาะထပ်တည်းထရီဆိုတာမယူလို့ပြောတာ။အော်အမကလည်း၃ယောက်ယူမယ်လို့ပြောတာ။ဟဲ့ဟဲ့တုတ်တုတ်ငါကောင်းထောက်လိုက်မယ်။လူကြီးပြောင်ချောချောလာလို့ဒီမှာဟာဒီကသမီးလေးပွားစင်ရင်အမေဆုံးမပြီတဲ့။ငါဟာငါဖြတ်ချလိုက်ပြီ။ရှင်းလား။ဖြတ်ချလိုက်တယ်။ဟဲ့ဘာလို့ရှောက်ပြောနေကြတူ။ဖြတ်လိုက်တယ်ဆိုတော့ကအဖေကနောက်ထပ်မိမယူဖို့ကိစ္စကိုဖြတ်လိုက်ပြီးမစင်စားတော့ဘူး။အခုအဖေကောင်းထဲမှာရှိတာကလာမဲ့ရွေးကောက်ပွဲမှာအဖေအုပ်ကြီးဖြစ်ဖို့ပဲ။ဟုတ်တယ်ဖေမှန်တယ်ဖေပြီးခဲ့တဲ့ရွေးကောက်ပွဲမှာတော့အဖေအမိတစ်ဖျားနဲ့ကျင်းခဲ့ရနော်မမလည်းနှာတစ်ဖျားပဲကြားဘူးပါလေဟဲ့နှာတစ်ဖျားဆိုတာကိုကအตาရတာကိုပြောတာအခုအဖေဖြစ်ပြက်ကနောက်ကျကျင်းခဲ့လို့အမိတစ်ဖျားနဲ့ကျင်းခဲ့လို့ပြောတာပေါ့ဟဲ့ပွားစိတုတ်တုတ်ဟင်နင်းတို့ကနှာတွေရောအမိတွေရောငါကတရိစံလုံးလုံးဖြစ်နေပြီဘယ်နာလုံးနဲ့တော့ဟုတ်ပါပဲဖေသမီးကစကားဥမာနေနဲ့ပြောလိုက်တာပါဟင်းဘေးစရာရှာလို့ဥလေဟေးဥပဒါတည်တဲ့ကိစ္စမှာအုတ်ကြီးဥအောင်ဆောင်ကပေါ်ပြူလာဖြစ်အောင်လုပ်နေတာနော်ဥလေလုံးဝအလျှောက်ပေးလို့မဖြစ်ဘူးဟုတ်တယ်ဖေဒီအခွင့်ရေးမှာဟူအောင်ဆောင်အပြုတ်တိုက်ရမယ်ငါသမီးလေးပြောတာအပြုတ်ကိုတိုက်ရမယ်တို့တမိုင်းထဲမှာလဲအင်္ဂလိပ်အခက်ဗမာအချက်ဆိုရှိတယ်အခုအဖေကဘာသာအသေးအောင်ဆောင်အခက်ညာသားအချက်ဖျက်အောင်ကိုလုပ်မယ်ဟုတ်တယ်ဖေသူ့တမီးမချူးဆိုရဲကောင်းမလာလေသူ့အဖေရဲ့အချိန်ဝါနဲ့ထောင်းထောင်းထောင်းဖြစ်နေရလေအိုးအမလေးမိုးလေတွေမကဘူးမြေကြီးပါမမြင်လို့ဟိုတက်လောက်ပါပဲနောက်ကြီးပုံတွေကိုပြုတ်ကြပြီးပြီကောင်းတယ်ကြပါစီကြပါစီဒီကိစ္စနဲ့ပတ်သက်လို့ငါသမီးတို့ငါတို့မတို့ဘာမှမဘူးနဲ့အဖေကြမယ်နော်အဲ့တော့သွားသမီးတို့ကလုံးဆိုင်ရှိရသွားလုပ်ကြသွားကြဟုတ်ကဲ့ရှင်အေးအုံဆောင်အုံဆောင်ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကရွာတွေကလူတွေကိုဟိုဟာလိုက်ပြီးဒီဟာလိုက်ပြီးစီယုံနဲ့အားမရဘူးမဲလိမ်မဲခိုးပြီးငါ့ကိုအနိုင်ယူတာဟာဒီတခါတော့တွေ့ကြပြီပေါ့ကွာအခုဘာသာကလည်းပေးပြီဆိုတော့သူ့ကိုငါကပေးစရာရှိတဲ့အကျွေးခွန်တော့ပေးစရာမလိုတော့ဘူးကဲမြတ်သားမင်းရွေးကောက်ပွဲဝင်မကိစ္စငါတပြောင်လုံးနဲ့စီယုံကြီးဆင်းပြီကဲအဲ့တော့မင်းငါ့ကိုပေးရရှိ9000ပေးတော့ကွာအေးပါဘာသာရဲ့မင်းကျေးဇူးကိုငါဘယ်တော့မှမမေ့ဘူးအခုဟာကငါရွေးကောက်ပွဲကိစ္စမှာငွေသုံးနည်းနည်းများတော့မပေးနိုင်တာပါဟဲ့အကျွေးမှထားလိုက်ဟာဟာအကျွေးတော့ကွာမြတ်သားမင်းပြဿနာပဲကွာငါအမေရပြဿနာရမှာငါမင်းကငါလက်စွပ်လေးလုပ်ပေးမယ်လို့ရည်ရွယ်ထားတာကွာပါပါပြီအေးပါကွာငါသိပါတယ်ဘာသာရဲ့ဒီမှာရွေးကောက်ပွဲမှာငါဝင်ရွေးလဲလို့လူကြီးဖြစ်သွားရင်အများကြီးရမှာနော်ဟဲ့အဲ့ကြငါမင်းအကျိုးပေးမယ်ဟေးဟေးမင်းမင်းမတော့တော့မပြပါနဲ့ငါတောက်မှာမှာလေနော်ဟာငါရည်ရွယ်ချက်ပြက်ပါပြီကွာအေးမင်းမတစ္ဆာလူမကလေးနော်မင်းငါ့ကိုပေးစရာရှိအကျိုးပေးမပေးဘူးဆိုရင်ငါသေသွားတာတော့မင်းကိုငါတရေဘွားနဲ့ဂုတ်လာချိုးတက်နေမှာလားဘာသာကလူလာပေါ်တော်တော်နေတယ်ပြောရင်တော့ပြောတဲ့တိုင်လူတက်ကောအခုဘာသာသေပြီဆိုတော့တရေဘွားနဲ့ငါလည်းပဲလာညံ့နေဒုက္ခ
ခရဖရဘာသာဘာသာနေကင်းတော့တော့ညောငါ့ကိုမချောက်ပါနဲ့ကွာမင်းအကျွေးတွေငါပြန်ဆက်ဆုံးဆက်ပါမယ်ဘာသာရေးအမြအမြအမြချုပ်ကတော့ဘာသာနာရေးကိစ္စကို3ရက်လောက်ထားမယ်လို့စဉ်းစားတာအဘဖြစ်လို့လဲဆိုတော့သူတို့တွေကမချောင်လဲကြောက်လေဗျာသူတို့လောကတာအားလုံးကိုတို့တို့ရွာသူရွာသားတွေပဲဝိုင်းဝန်းပြီးကူညီပေးရမှာပဲဗျာမှန်လားဗောအဖေတို့ကစိတ်မှန်လားအဲ့ကြောင့်ပဲအုတ်ကြီးဖြစ်တာမမဘယ်တော့ကျွန်တော်လည်းထောက်ခံတယ်ဒီရွာမှာလေကူလေးတော့တော့တယောက်မှကိုမရှိဘူးဟုတ်ပြီဟုတ်ပြီအဲနောက်တစ်ခုကကူငွေကိစ္စကိုလည်းအဲကျုပ်ရဲ့ကျုပ်သမီးမီချူရဲ့ကျုပ်တူအစ်တင်ရပဲဝိုင်းပြီးတော့ကူညီမယ်ဘာမှမပူကြတဲ့အဲ့ကိစ္စကိုလည်းကျုပ်ပဲအုပ်စည်းမှာဟောဟောကျုပ်ပဲအုပ်စည်းမှာမှန်လားဗောအဖေကတော့စိတ်မှန်တာအဲ့ကြောင့်ပြန်အုပ်ကြီးဖြစ်တာကျွန်တော်လည်းထောက်ခံတယ်ကျုပ်လည်းဆိုတောင်းယူရမှာဗောအယူရမှာဗောအဲသူတို့နှစ်ယောက်ကစရင်အင်းနိုင်ပြီးသားပညာရည်ချင်းကိုလည်းကြည့်လိုက်အောင်နောက်ဆုံးနှစ်တည်းဟုတ်လားသူတို့တက်နေရလားဆယ်တန်းကြတာဒီနှစ်ကြရင်ထွက်ကောင်းမယ်နဲ့နေရာကတိကတလိုက်မမီးနဲ့ကြတော့ဒီလုပ်ကိစ္စကိုပြောကြပါအောင်။ဟုတ်ကြီး။ကျမကိုပါသာတဲ့ခမင်းနဲ့ရေတော့ပို့လိုက်အောင်မနော်။ဟေးဘာမှမကြည့်ရင်ဘာမှမကူနဲ့စိတ်ချလက်ချတော့ငါတို့ရှိ။မကြည့်။မကြည့်။မလာထိုင်နေ။အဲမထိုင်တော့ပါဘူး။ထိုင်မှုလာတာလည်းမဟုတ်ပါဘူး။ဟဲ့။ငါဘာသာကြီးတော့စိတ်မကောင်းဘူးကွာ။ဒီကောင်ကြီးကလူလုံးလူကောင်းကြီး။ကဲမကြည့်။ငါဘာသာအတွက်အကူဝင်ခေါင်းတော့ငါထည့်တယ်။ခေါင်းတော့ရရမငါกว่าဘာသာကိုပေးရမယ့်အကျွေးကိုကုငွေလှုပ်လှုပ်တစ်ချက်ခုနှစ်ချက်ပြတ်လှုပ်လိုက်တာ။ဟဲ့ကဲ။ကျေးဇူးများကြီးပါတော့။ရပါကား။ရလူကြီးတွေအောင်းဩသွားကြ။ဒီတဲ့ရင်ရွာမှာပြန့်သွားရင်ရှေ့လာမယ့်ရုပ်ောက်ပွဲမှာငါကစင်မော်ရောက်သွားပေါ့။အုံးဆောင်နေခဲ့တော့နေခဲ့တော့။အော်မတ်ကြီး။မတ်ကြီးအဲ့ပစံငါ့ကိုပေး။ဟုတ်ပြီဒါမှမကျင်ရဲ့ဒီပတ်စားငါတို့ကထိန်သိမ်းပြီးတော့စည်ရင်းစည်ရနဲ့လုပ်ပါမှာဒါမှအလေလို့မရှိမှာကဲဘောက်ပြီးချပါလေရှင်ကျမကလည်းကျမလည်းသိမ်းလိုက်ပါမယ်ဟုတ်ပြီဒါသားမှာရဲ့ကိစ္စဝိစ္စပြီးွားရင်နင်းကိုစည်ရင်းစည်ရနဲ့အတိအကျပြန်အပ်မှာခေါင်းရှုပ်မခံစားပါနဲ့ပြီးသားမှာဟောပြီးပါဟောချက်ကြည့်ကြပါဦးကျမလည်းွယ်လွန်သူဥမြတန်ကောင်းမှုအဲ့ကောင်ဥစ္စာအောက်ွယ်လွန်သူလဲကွာနင်းတို့တာဖငွေမြန်တာနဲ့အဲ့တိုင်းပဲမှားပါလို့ပါွယ်လွန်သူအားရည်စူးတွေဥမြတန်ဟုတ်ပါပြီဟဲ့တေချာလဲမအောင်ဦးမြတန်းကုငွေ9000လို့နာမည်ကိုလည်းတပ်ပုံမအောင်ရေရေရောရေးတဲ့လားမသိပါဘူးတော့ကြဦးမြတန်းနေလဲဦးမြတန်းဖြစ်နေဦးအမေပါစေနင်ပြောမှငါခွင့်ချက်တော့မလဲကဲတမီးတေချာရေးပေးလိုက်ဦးကြတဲ့မြတန်းလို့ဟဲ့ဟဲ့ဆရာမလုပ်နဲ့ဘလောက်တော့လေမီချွတ်တက်ကခမင်းစားရေးတော့ရှူးရှူးပောက်ပဲရှိတာဟုတ်ကဲ့အမပြောတာမှန်တယ်ဒီမှာဆယ်ယောက်လေးကကြာတော့လောက်ကပတ်ပါလေအသေးပါလေပဲကဲကဲလာရတာလေကျုပ်ကရရရရတဲ့ဆိုအဲ့လိုရှေ့ဆုံးကနေအားရတရားကူညီတာနော်ဟမ်လာမယ်ရွေးကောက်ပွဲမှာဘသူကိုရွေးရမယ်ဆိုတာခဏတော့သဘောပေါက်ဖို့လိုတယ်လူမှန်သူမှန်တော့ရွေးမိပါစီဗျာလူညစ်လူပတ်တွေတော့မရွေးမိပါစီညာတဲ့ဘာလဲကွာမင်းအခုပြောလိုက်တဲ့ကားလူချားသူချားထဲမှာငါ့ကိုဗလိုင်းတိုက်ခိုက်တာကွာမင်းရှင်းဆက်ပြီးပြောကြည့်မင်းကလူတယောက်ကိုအကြည်ညိုပြက်စင်မှုနဲ့အချောက်ကဲထားတယ်ဦးလေးမလူနဲ့တော့တိုက်တာကတိုက်ပါဟာငါ့ကိုမာလို့မာလို့ဖိုက်တာဖိုက်လို့ကွာဖိုက်ဖိုက်ဟဲ့နင်းဖေရပါဖို့လို့လေဘာလဲ။မင်းဘာသာတော့ကိုခဏတော့မှန်နဲ့။အဖေတော့ခွန်တောင်းနဲ့တက်ရ။ခွန်တောင်းနဲ့တက်ရ။ဟေးဟဲ့ခင်ဗျခံနဲ့အဖေမခံသမီးလည်းမခံနဲ့။ဟေးဒီမှာငါကဘာသာတော့ခွန်တောင်းနဲ့200လို့မှတ်သား။ခွန်တောင်းနဲ့200။မမီးခွန်တောင်း555ချက်နဲ့10ပြားစီ6စီလို့ခွန်တောင်း555ချက်နဲ့10ပြားစီ6စီ။ကောင်းလိုက်တာ။တူလာတူလာပြီဆယ်ပြားစီခွန်းစီဟိုကဆယ်ပြားစီကိုးစီကိုးစီဟဲ့ဆယ်ပြားစီဟုတ်ပြီကွာဆယ်လေးစီစတိုးတာစတိုးတာကိုဘာသာ
ကိုပါတာဒီမလေးရှင်ကြိုက်တတ်တယ်စိတ်ဦးချင်ဟင်းလေးဦးမပေါင်းယူလာပေးလို့ကျမမစားပါနဲ့ရှင်တွေ့ယူလာပေးတယ်တော့စားနော်စားအာမနာနဲ့စားပါကျေးဇူးရှင်ရဲ့ကိုပါတာရှင်သိမ့်မလေးကျမရှင်တန်ဖို့သိရကိုပါတာရဲ့ကိုရှင်သိမ့်မကျမငွေသိန်းချောင်းကရတော့မယ်ကိုပါတာရဲ့အဲ့လိုမှန်းသိရှင်ကျမစောစောစီးသိခိုင်းပါလေကိုပါတာရဲ့အဲ့လေဟိုကျမအဲ့လိုမှန်းသိရှင်ကျမစောစောစီးတွေရခယူးဆိုင်ခဲ့ပါလေလို့ပြောတာကိုပါတာကိုပါတာရဲ့ကိုဘသားရဲ့ရှင်မိမလေရှင်သေးရဲ့မှာရှင်ကောင်းမှန်သိတာတဲ့ကျမကတော့ရှင်မသိခင်ကလေးကရှင်ကောင်းမှန်သိပါတယ်ရှင်လို့စာထုတ်ခါမဲ့တယ်ပါပါပါမမေးတော့ပါပြောလိုက်တယ်ရှင်ကကျမယောက်ျားကောင်းမှန်ရှင်သိတယ်ဟုတ်လားဟုတ်တယ်လေကိုဘသားကြီးကောင်းလို့ကောင်းတယ်လို့ပြောတာအဖြစ်လို့လည်းမကျင်ပါပြောလေကိုဘသားရှင်ကောင်းမှန်သူသိတယ်အမလေးကိုဘသားရဲ့ရှင်သိမှပဲမြင်ငယ်မှပေါ်လာတော့တယ်ပါမကြီးကြီးဘာစကားပြောလိုက်တာလဲစကားပြောတာစင်ချင်ပြီးပြောစမ်းပါအေးဒီမှာဒီအစင်ကညီလေးရဲ့မညငယ်ဖြစ်စရာလားဟာစူတောင်းလေချက်ချင်းဖြစ်မညက်ကြီးပဲဖြစ်မှာနားလေလားဘာပြောရဲဟုတ်တယ်လေညီယောက်ျားငငယ်လေးကငါ့ကိုအပေအလဲကြိုက်တာအသီးရရအရှင်ရရဖင်ချွတ်တောင်းလုတ်ပြီးပြရစေဆိုပြီးဒူးထောက်ပြီးငိုယူတောင်းမနာငါမယူခဲ့လို့ညီနဲ့ညားတာပါအေးငါသာယူလိုက်လို့ရှင်ညီတောင်းမှမညငယ်ဖြစ်အောင်မှာအမလေးကိုဘာသာဒီမိမပြောနေတာရှင်းကြသလားဟမ်ရှင်းပြောတော့အစ်စ်ချက်ချုပ်ကြီးဆုံးအခုတော့သုံးပြီးသားတပည့်ရကြီးပြင်နေပါပေါ့လားဟဲ့မနေ့ကလေးပါလေးစကားပြောတာစင်ကြီးမီးပြောပါအာစင်ကြီးမီးပြောပါအသေးနဲ့လုံးလုံးထည့်ပြောအသေးနဲ့လုံးလုံးထည့်ပြောအမလေးပြားပြားပြားတရားဝင်နေတာကလည်းအသေးနဲ့လုံးလုံးပြောနေတာပဲလေအမလေးရှင်းပေါ့သမျှကုန်းမှာပဲပေါ်ပါပေါ့လားကိုဘသားရဲ့အမလေးမမရဲ့ဘာမို့တဲ့ကိစ္စလေးနဲ့လေမမရဲ့ခုံတိတ်ကောက်ထိခိုက်နေပါအောင်မယ်လာသွားကြမယ်မမဒီရွာမှာနေမတလုံးနဲ့နေရမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်တရွာလုံးတယောက်မှမလို့ချင်းလို့အပြိုကြီးလုပ်ပြီးတော့ဖျားနဲ့တရားနဲ့နေနေတာဟာသူနဲ့ကြမှာပဲပြောခံထီတော့တယ်ဒီမှာမက်ကျင်ညီယောက်ျားမနေညာအိမ်မထဲမှာလीငါ့ကိုလာပြတာကိုပြောပြမလို့လာတာအခုတော့မပြောတော့ဘူးပြင်ရမယ်လာသွားမယ်ကိုဘသာရှင်ရရှင်မိမဖြစ်တယ်ကျမကိုကြောက်လာမပြပဲနဲ့ဘယ်ရမိမကိုသွားပြနေတာလဲဟာကိုဘသာသိပြီဟုတ်လားဟုတ်တယ်မနေ့ကလည်းတိတ်သွားတာနေစမ်းမအောင်ရှင်ရဘသူလဲကိုဘသာတငယ်ချင်းလားအော်ကုငွေထဲမလို့လားဟဲဘယ်ကလာကုငွေထဲရမှာလဲငါဟိုဘက်ရွာချစ်တီချီးစားတယ်ဟဲချီးစားရလို့ဟုတ်တယ်ဟဲလူကချီးစားရလို့အခုမှကြောက်ပါတယ်တော့ဟာဘာလို့ရှောက်ပြောနေတာလဲဗျာငွေချီးစားတဲ့ချီးတီလို့ပြောတာအော်ခမရရဲ့ကြောက်ကိုဘသာကျုပ်ရှက်ငွေ9000ချီးသွားတာအဲ့ဒါကျွေးလာတောင်းလားရှင်ကိုဘသာရှင်စီရလည်းငွေချီးသွားတယ်ဟုတ်တယ်ဟုတ်လားဟုတ်တယ်ဟုတ်ပါလေဟုတ်တယ်ဟုတ်တယ်သူပြောတော့လေသူမိမောက်လက်စွဲပေးခြင်းလို့ဆိုလားပဲဗျာဟာသူမိမောက်လက်စွဲပေးခြင်းလို့ဟုတ်လားဟုတ်တယ်လीကိုဘသာရှင်ကျမကိုလည်းတစ်ခါမှလက်စွဲပေးပါလားဟမ်ရှင်ဘဲကောင်မောက်ကိုသွားပြီးစပေးနေရလဲကျမကိုပြောစားအောင်မလဲကိုဘသာအေးငိုမနေနဲ့ဗျာခမရလဲကျမကျုပ်လာတဲ့ကျွေးတောက်မှုလာတာလင်းယူတာမရနဲ့ဆိုင်နေအဲ့တော့အဲ့ကျွေးကိုခမရပေးခမရပေးပါပြောတယ်ကျမရှင်အကျွေးပေးရမယ်ဟုတ်လားဟုတ်တယ်ဒီမှာကျမယောက်ျားသိရနော်အာသူ့ဘာချရအောင်မယ်ရက်လက်စုပ်သူ့အောင်မယ်အဲ့ကစည်းတောင်မရှိဘူးရှင်လိုချင်သူ့စီလိုက်သွားကောင်းတယ်လိုက်သွားမှာဗောမလေးကျမဘာလို့လိုက်ရမှာလဲညာကျုပ်ကကိုဘသာနှုတ်လဲရပါဘူးညာဒီမှာလူသေးလို့ငွေအဆုံးခံတဲ့ကောင်များအောင်းမေးလို့လားချစ်တီးတယ်နော်ချစ်တီးလို့ထုံးတန်တိုင်းငွေမရရင်လူကိုသိမ့်မယ်ဘာလူကိုသိမ့်မယ်ဟုတ်လားဟုတ်တယ်လူတော့မရဘူးဒါတော့ရမယ်ဟာတော်လည်းတော့ပြင်းပါတယ်မလို့ရှင်တော့ဟုတ်ရာနားလေအကျွေးပေးမယ်နားလေနားခိုင်းအမလေးပတာရဲ့မင်းဖြစ်ကဆိုးလိုက်လားဆိုးလိုက်လားလေမမကိုချစ်တယ်ဆိုးဟင်မမကိုလေအခုတော့ထားခဲ့ပြီလားပတာရဲ့ဘသူကွက်ကွက်တို့မကွက်အမျက်စီလုံးပဲဆိုးမချီကြည့်ရတယ်နော်ဘာသာနဲ့မရှုံမရှင်းနေလားမသိဘူးဘာသာတီးပြီးဆိုတဲ့အတန်ကြားလို့
ပြေးလာတာမြင်မယ်ဟိုငိုတဲ့အောင်လဲနားတော်ကြီးပတ်ချွဲနဲ့ချွဲနဲ့ဒါမရင်ငယ်စတိုင်ဟဲ့မင်းကဘာလုပ်လဲမင်းကဘာကောင်းလဲဟမ်ငါကလေဘတ်တာရဲ့အမဟဲ့ဘတ်တာရဲ့အမအဲရောက်လာအမပါလေမဆန်းတီငါမလေးငါမောင်လေးသိလို့လေအမောတကောနဲ့ဝန်းနဲ့ပဲနဲ့ပြေးလာလေရတာလေငါ့ကိုလေမရင်ငယ်လို့စီးပြီးပြောတဲ့ကောင်ကရှိသေးတယ်အဲ့ဒါလေသူ့နှမမရင်ငယ်နေဘူးလို့ပြောတာဟောကျွန်တော်ညမမရင်ငယ်နေတာတယောက်တည်းပါရွာထိတ်ကသားကြီးနဲ့လေဟုတ်ပါဘူးဟောမကူမဟောကျွန်တော်စကားပြောမသွားတဲ့အတွက်တောင်းမှန်ပါလေဗျာမလေးအုံဆောင်မင်းဒီနေ့ကန်ဆိုးနေတယ်အုတ်ကြီးကိုဘသားမလို့တော့ပြောတာပဲတော့ကျောက်တို့မင်္ဂလာဆောင်တော့ကလေသူ့တခါတွေ့ဘူးတယ်နောက်ပိုင်းသူလည်းမလာကျောက်လည်းမသိတော့ဘူးလေရေဟိုသားဓာတ်နဲ့ခုလို့ပြက်ချင်ပြက်မယ်မောင်နှမဆိုတာကတော့လေကဘာတီတဲ့ဘက်တော့မှမပြက်ဘူးဘသားနေမိမ့်မာလေနောက်လင်ယူမဟဲ့နောက်ယောက်ျားယူမဘာဘာပြောတယ်မဆန်းကြီးဒီမှာကျောက်ကလေဘက်တော့မှနောက်လင်ယူဖို့စိတ်မကူးဘူးရှင်နားလေလားဖတ်တာရေအဲ့ဒီလိုအပြောကောင်းတဲ့မိဘတွေကလေမြေပေါ်ကိုချောင်းလို့မြ мян ရက်ခတ်ပေးနေတာကြီးပဲမဆန်တဲ့ငိုရကောင်းကောင်းကိုနော်ဒီမှာလုံးဝသိမခံနိုင်တော့ဘူးအဲ့ဒါဆိုရင်ငါကောင်းကောင်းကိုပါပဲဟဲ့ကောင်းကောင်းကိုပါဟိုငါမောင်လေးဖတ်တာလေဖာရောကနေဆုံးသွားတာလေရန်ကူတန်းဦးပြောတာကတော့အုံနောက်သွေးကြောပြတ်တာလို့လို့နှလုံးလို့လို့စီးကြိုလို့လို့အေးအေးတည်းစပ်ပါလို့ပါလားဘာတားရင်ဒီမိမလေးကိုယောက်ျားဘာယောဂာနဲ့သိတယ်ဆိုတော့မသိဘူးပဲနေမိမအချစ်တောင်းရလေနေအောင်အဲ့ဒီလောက်တော့ဂရုစိုက်တာမဆန်းကြမဆန်းကြဘာလို့អော်လာလဲနေမអော်နဲ့လေကျောင်းကနေလေကောင်းထွက်ပြီးတော့နေယောက်ျားဖတာလိုက်ကိုလိုက်သွားနေအောင်မယ်ဒီမှာဖတာတိမ်မလာလွမ်းပြမင်းနဲ့မသိခင်ကတစ်ခေါက်တော့လာလို့လားဟမ်မိဘအမွေလဲဒီကအပိုင်စီပြီးအပြည့်ဆက်ချင်နေတဲ့သူအများဟမ်နေမရိုက်လိုက်လားဟမ်နေတယ်လို့ကိုငွေရလို့နေမတက်နေတာလားဟင်ငါကြားပြီးပြီနော်လူကြီးနှစ်ယောက်စီကပဲတသိန်းခွက်လောက်ရပြီးပြီလို့အမလေးကိုဖတာရဲ့ရှင်အမကောင်းခွေမကြီးရလေကျောက်ကလည်းကျမကိုကိုဝင်တော့ပေးနေတယ်တော့ဘာဘာဖြစ်လဲအဲ့ဒီကိုငွေနဲ့နင်လောက်ရင်လူကမစင်းစားနဲ့နော်ဟမ်ဘယ်လိုလဲရှင်ဘာပြောတာလဲရှင်ဘာပြောတာလဲကျမတို့ကြာအောင်မေရှင်ဘာပြောတာလဲအောင်မေနင်ကငါ့ကိုစိန်ခေါ်တာလားဟင်စိန်ခေါ်တာလားဟုတ်တယ်ဘာလဲဘက်တွေလူမရွေးဘူးနော်တက်တွေရွာစက်တင်နဲ့နားကစားခဏတက်ကစားတော့ပါလေလာပါတယ်ဒီပါဟဲ့နားတူပါဟဲ့နားရဲဟဲ့တတိလည်းထားကြပါဘူးကွာအဲ့မတ်ကြီးဒီမှာမတ်ကြီးဆိုတဲ့ကောင်မလည်းလေသိခေါ်ရင်တိမ်ပေါ်ထိလိုက်တဲ့ကောင်မမကြည့်အောင်ဒါတော့လာဆက်လို့မရဘူးအော်ညငါရိုက်ချင်တယ်ပေါ့လေငါရိုက်ချင်လို့ရိုက်ရမရှာဘူးမရအောင်ငါရိုက်ချင်ငါဖတ်နေလို့ရတော့တိမ်ပဲရောက်တဲ့ကြတဲ့တိမ်ကြတဲ့ဟဲ့ရဆက်ဟဲ့ငါနေတော့ပေးပြီးသားနော်ဟုတ်ရောရောလုံးအကုန်ဆွဲရပြီတယောက်နဲ့မှမထောင်းနဲ့ကြားလားဆိတ်ချမင်းလက်ပတ်ကောလွှဲရမဆရာအေးရှင်းပြီးရောအားလုံးကြုတ်ပြောမယ်နားထောင်ကြအခုချင်းအစပြီးဘာသာရဲ့နိုင်ရေးမှာကျေးရွာအေဂျန်တာယာရေးနဲ့ညီဝက်ပြပြရေးအတွက်အုတ်ကြီးရဲ့တဲ့ခိုးလုံးဟော်ဒီကလပ်ဖြင်းကိုအပိုင်တိုက်ရိုက်ပြီနားလဲလားနော်အေးကျုပ်ပြောစကားကိုနားထောင်ရင်နားထောင်နားမထောင်ရင်အချုံချမယ်ထောင်ချမယ်ဘာသာရဲ့နိုင်ရေးမှာရန်မုံငွေများများရအောင်ယောက်ျားမှန်သမျှဒီညစာကြီးဖဲဝဲတော့မကြလားကြပါလေမရှင်းတာပါရှိလေရှင်းပါဦးရှင်းပြီဆိုရင်မတ်ချင်နင်သွားတော့ဟိုက်ခင်ဗျားလည်းသွားဟုတ်ကောင်မင်းပါသွားเอ้เมียวပြောနေတာဟမ်ခွဲမှာပါဘာလို့အမေကတော့အုတ်ကြီးမင်းကအုတ်ကြီးဟမ်ဘုံဝင်ပြောနေလို့မေဟေးရဟာဒါပဲလေအတူပါရှိလို့အတူပါအိမ်လာတာဘာဖြစ်လို့လဲကုငွေထဲမှာလားမထဲပါဘူးမထဲသွားတော့ဝင်လို့မရဘူးဟာမင်းတော့ဘာကောင်းလို့ရုံအတူပါအေးချမ်းตายာရေးတွေတောင်းယူထားတဲ့ကာလာသားကောင်းသဘောပေါက်လားကာလာသားကောင်းမင်းတို့ငါသိလားသိမင်းတို့ဒင်းသားတွေတီဗီထဲမှာငါ့ကိုတွေ့ဘူးလားတွေ့ဘူးအောင်ဟမ်ဘယ်တွေ့ဘူးမလဲကွာငါဒင်းသားတွေလို့တီဗီထဲတော့မှာပါမမပါဘူးလားဘယ်လိုလို့တွေ့ဘူးမလဲမပါဘူးတော့ဖဲတွေ့ဘူးဟာမပါဘူးလားတွေ့ဘူးလားဗျာခင်ဗျာပြောနေဖဲဖဲဖဲငါဝင်ကြီးဖဲတန်းကွာဘာဝင်ကြီးလဲဇမင်းသားလေးဖော်သားရဲ့ဇက်ဖွဲ့ထဲမှာတစ်ခါတစ်ခါမှာရှင်ဘရင်လောက်ရတယ်ကွာ
拿来了。拿住了，我给你。那巴达呢？你给我还回。我给他，没得了吧？你那讲的话，呸！老赖们了。慢慢掉乌的。胡哥，马大爷那边好几地几乱的了呢，怕来喷那拉裤的了。那我不上拉裤的了，拉裤嘛来表。哎呀，我爸大爷干生过，哪来了？哈哈哈，干生。哎呀，阿婆的拉表没呢，爸大爷那个人嘛干生，那麻木都哑骨都，那看嘛。啊，这不是富，这不是富人。阿佩，哎呀，阿佩我气住了，阿佩。富是吧？好，这人都叫阿佩。啊！把蛋糕嘞，不，没有啊，油了表了，那塞了啊，油了表了，因为是咖喱汤，这老汤难不来乌拉瓜，大家我们忙的，看到家里的瓜。哎呀，你他妈，没有我拉比烧干了，没有扒干了，你老没有点下不了家了，阿达阿达米，塞了石头山的，连你都来家了的瓜，连你家了，好的，连你家了，老哥，这是咖表你的。我哩三两五十零年交他的钢瓜，我五米不零，没得米。三年，三年交他了，哪里来的？没弄啊！阿金靠开那的，阿公会搞蛮多的啦。啊？哎，搞蛮多的呢，现在阿五那样搞呢，妈妈的呢？这厂里阿五东家的龙漂皮哟，这一路太不容易交他呢，哪里来？这卡的吧？把这卡的来呀！这卡嘛，一路没落布。不老要不嘞？不老要，好大的没？没把那锁在那。哦，没有。我先忙养你啦，哦。好的，金。你讲你啊，阿金高开哪来讲你啦？你讲你本身几下啦？有本没有喏，金？阿公会先要嘞，阿别改。哎，没要，没要。好了。都我欧金些。欧金？哈，阿天哪呗，本身我有本没有吧？无了，哈。哎，欧金说嘛咯，阿金，欧皮薄，你讲你。哦，冇不过先忙诶，欧金说欧巧业务表啦。欧巧业务。欧贝臭臭，欧贝婆婆，俺这阿公为先，俺别干。阿妈嘞，郭三妈，现在来这嘛对比的，这样我来东山冷木的厂家不来说这嘛对的呢。哈哈哈，那这爸不，欧吉啊，这样算现在这厂都嘛。没开，没进，你不留表来干嘞？哎，那你要家的你，俺也没玩过，哦，你要来对的呢？咦，对嘛？你要家多，免咱背你家。妈妈，不要表来一下，不要表来一下，妈妈。爸背哪里？都看你哩。爸，哦，你要家都看养老心哩，多免了姑娘背你家，俺老表了。阿么哩，阿都话拉煤的路面，用天降天的，哈，把大面拿来抹萝卜哎，蛮好眼呐，哈，蛮好到把撇的嘞。对嘛，没见我两么三来呢，那要表来么家铺，这讲的呗。嘿，爸好嘞。就这么撇条干搞。妈对，现在俺们没养老啦。不不，该哪忙哩啦？等来拍片嘛，你来，报到你啦。好个，来个。美丽，阿杜把公园路建路水牛拉撒边嘞，都呢，要我拉快嘞，都呢。哼，把我边边拉我只欧钱嘞，都呢。阿佩，啊阿佩，你要表哪阿佩？我有约表了，三公表了。起码多少钱？我保，没钱。你把这卡表来个，把我边边拉我只欧钱嘞，是了，我三公表了。你面部的路子他妈俺们保护，俺没有拉过你了，没有人哪一朵下地，那别妈妈信。但我十一年没贴下地了，要怎么贴来？哼哼哼哼。这天我们贴啥吧？没说嘛的，秘密。翁昌，翁昌，你这看电我表带，俺阿表带过带呀。电表破断，俺不落带。先啥子？电表破断，俺不落带么？先啥子？好的，佩爷，好的。你看，哎，路要就带狗带别人了。哎，我翁上虽然路要哩，但原来我用的阿米阿路，我看我爸大爷阿杜爸爸问我婆交代的呢，妹。慢呢，慢呢，那就话嘞，多赔点米呗。嘿，都不都，多赔点米么好路，多没个不都阿家家问出来多路嘞，你看咱家现有么表没？哦，屋里阿嘞，赔多点米路表了吧？哼，赔。哎，我翁上虽然路要哩，我几赔点看家嘛，阿么嘞，都哎嘛 ，TV 也给这台有别路。都得命来呗，说来就说来，表面呗。对你爸爸妈耶，啊，谁还谁又要回来耶？包抢了，爷爷嘛偷着娘，我追来的。呸！哎，呸！好着好个，阿爷没看来呀，哪来呢？呸！他阿爷看来呀嘞，哭诉咱们有哎嘛 ，TV 里也给这来骗你妈呗喏。你来呗，说来就说来，你才不会骗你妈呗喏，呸喏。哎吧，咱们爷，阿爷在哭个，阿婆娘的说，我看嘞。
ဟဲ့ကောအုံဆောင်ကမဲလီမဲခုဘက်ကြီးရတာအဖေမသိလိုက်လို့ပါဟဲ့အဖေကတစ်ခါပဲခံမယ်နှစ်ခါပဲတော့မှမခံဘူးဖေအခုဥပဒါကြီးတည်တဲ့ကိစ္စမှာမဖြစ်ဖြစ်တဲ့အနေနဲ့အဲ့အုတ်ကြီးကိုချုပ်ပြီးဖေအဖေလုံးဝဖြစ်မယ်နော်ဟုတ်တယ်ဦးလေးစိတ်ချပါလိမ့်အဖေဒီအခွင့်ကိုလက်လို့မခံဘူးဟဲ့တုတ်တုတ်နင်ဘာသာအတူအောင်သွားပြီးကုသလိုပါလို့သွားနေအုံဆောင်တို့တွေဘာတွေပြောတယ်ဘာတွေဆိုတယ်ဘာတွေလုပ်တယ်ကိုင်းနေဆိုတော့တစ်ခုမကြံလေ့လာသတင်းထုတာတန်ကောက်ချက်ချင်းဖို့ရှင်းတယ်နော်စိတ်ချပါဦးလေးရဲ့တုတ်တုတ်ပါလေးသုံးတောက်တော့ဝါသနာပါပြီးသားအဲ့လောက်ကတော့အေးစေးပဲတကယ်တော့တေးချင်းတရားဆိုဘယ်သူမှကြုံပြောနိုင်မနေ့ပြန်တေးမလားတပတ်ခါတေးမလားအခုတေးမလားဘယ်သူပြောနိုင်ဟုတ်တယ်ဟောဒါမှလားအဲ့ဒါကြောင့်အပေမူးကဲမှာညံဦးဖို့လိုဝိပဿနာများများရှုတေးချင်းတရားကိုရင်ဆိုင်ရမယ်ဟုတ်တယ်နော်ဟုတ်တာဟောလောဘကိုဖတ်မယ်ဒေါသကိုဖတ်မယ်မောဟကိုဖတ်မယ်ဆိုကျွန်တော်တို့သွားမယ်လမ်းဒေအိုပဲမနာပါဘူးကွာဒေဝေကွာမန်လေးဟဲ့ခေါင်းရင်းပြတရားဥက္ကဋ္ဌဘသူများလဲအောင်းမိတယ်ပြား80အောင်းတော်ကိုငါနဲ့လာညီမထိုင်ဟုတ်ကဲ့အမရေအမတယောက်ထဲလာတယောက်ထဲပေါ့တော့အတုပါရှင်ရလေနှစ်ခါနေစိုးနေလို့မပြီးသေးဘူးထင်မှတော့အဲ့တော့ကျုပ်တယောက်ထဲမလို့ဘသူလုံးမတော့ဟုတ်ပါဘောအမမချင်နဲ့အမနဲ့တိတ်မတဲ့ကြအောင်နော်ခွေးနဲ့ကြောင်လို့ပဲငါကြောင်လေဒါဆို तू ကခွေးပေါ့ဒါပေါ့အခုဒီကျုပ်ကလေခဏခဏကြိုက်ခံနေရတာဟုတ်တယ်ဘယ်နှကြိုက်သွားလဲမဒီနာကိုပြဆာမဟဲ့ဟဲ့ဒီတော့တန်ငါတော့မရောင်းကုန်ပြီကြိုက်တယ်ဆိုလို့နေဟောငါပြောအောင်လေဟုတ်ကဲ့ငါတို့မာလေမောင်နှမနှိဟောက်တည်းရှိတာလေအဲ့ဒါကိုလေ तू ကငါတို့ကိုသွေးခွဲတာအမဖြစ်တယ်လို့အိမ်ကိုမလာဘူးတဲ့အခုငါမောင်ဘတ်တာသေးမှငါအိမ်ကိုလာခွင့်ရတာမာလိုက်တော့အမရေကြည့်ပါဦးနာမည်နဲ့လူနဲ့လိုက်ပါတယ်တော့နာမည်ကလေမတ်ကျင်နဲ့အမလည်းသူ့ခေါ်မှာမကျင်မကျင်လို့ခေါ်မှာမရဲ့မိဖို့အတူပါရတာပြီးအတင်းနဲ့လာပြောမနေကြနဲ့နော်ဒီမှာလင်းသေးလို့တစားစီကြေကွဲနေတာကိုပေါ့တွေကိုပိုက်ထားကြစောင်းမပြောနဲ့တော့ပြောချင်းတက်တယ်ပြောနင်ငါ့ကိုပြောနေတာမဟုတ်လားဟမ်သိရင်လည်းပြီးတာပဲကိုပေါ့တွေကိုပိုက်မပိုက်နိုင်ဘူးအပေါက်ဆိုတာပိုက်ဖို့ထားတာမဟုတ်ဘူးဘယ်နဲ့တော့အတူပါရင်လာပြီးတရားမပေါ်ပဲနဲ့စကားလာများနေကြတယ်ကိုကောလည်းပြန်ကြည့်အောင်ရှောက်ထွားနေပြီ။ငါကလည်းရှောက်ထွားနေလို့လေ။အသားရည်ကိုပြောတာလေ။ကိုတိရွတ်တော့ငှက်လင်းတာဖြစ်နေပြီ။အသက်ကပြေသေးကနေနေပြီ။ကိုချင်ကြီးတရားမရသေးဘူး။အောင်းမဲငါတရားရှိတော့ကိုချင်ကြီးအသက်ရှင်နေတာ။နင်းတာလေတရားမရှိလို့လေ။တနာသွားမှမျောပြီးတော့ပိန်မဲ့ကောင်မ။မကျင်။ဒီကနာလေအတင်းပြောတဲ့ထဲမှာငါမပါဘူးနော်။သူအတင်းပြောတာငါမှလည်းအနာပါနာနဲ့နားထောင်ပေးနေရတာအညီငါအထင်မလွဲနဲ့သိပါတယ်မပုံးရဲ့အဲ့ဒီဟာမကြီးလာမွေနေလို့မပုံးကျမတော့ပြန်ပြီးပြောလိုက်ရတာအေးညီသဘောပေါက်ပြီးတာလေမကြီးဟောငါ့ကိုပတ်စံနေနေလောက်ခဏပေးပါပတ်စံဘာလို့ပို့လဲဟိုငါဖဲရှုံးသွားလို့ဟာအပေါ်မှာလည်းဝမ်းရကောင်းဟာရှင်ဖဲရိုက်ဖို့အတွက်ကျမအရှင်ပတ်စံပေးရမယ်ဟုတ်လားဟာမကျင်ရလေဟာနင်ရလေငါအဲ့လိုမပြောပါနဲ့ဟာငါဘဲဝင်ရိုက်ချင်လို့ရိုက်နေတာမှမဟုတ်တာဟမ်မသားအိမ်မှာလူစီကားအောင်ရဲ့ဟမ်ဖဲဝိုင်းများများဖြစ်တော့နင်အကောင့်များများရတာပေါ့ဟာအဲ့ဒါကိုငါမရိုက်ချင်ပဲနဲ့ဝင်ရိုက်ပေးနေရတယ်နင်နားလေဟောကျမမှလည်းပတ်စံတပြားမှမရှိဘူးရှင်ဟာမကျင်ရလေဟာနင်ရလေအခုငွေတွေဒီလောက်ရတာဆိုငါသိနေတဲ့ကြားရဟာနင်အကက်ဆံမြေချမ်းမှကတ်နေပြီဩအခုငွေရအုတ်ကြီးရအုတ်စီးထားတာလေကျမမှတကယ်ကိုပတ်စံတပြားမှမရှိဘူးဒီမှာရှင်ပတ်စံတိတ်လို့ချင်းကိုပတ်သားစီမှာတောတောင်းလိုက်ပါလားကဲလာမပုံရင်ဟင်းချက်ဆရာရှိသေးရလားအလားယူလာခဲ့လိုက်တော့ကဲဖဲပါပဲမကျင်မကျင်မကျင်အခုငွေမှန်လားမျိုးကိုအိတ်ထဲထဲကိုကြိုးစားနေတာငါမသိဘူးမျက်မှတ်နေလားနှိမ့်ဆာရေဒုက္ခရေနတ်တရေအဝိဇ္ဇာပစ္စယသင်္ခါရတဲ့ညှော်လိုက်ရှင်လိုက်ငူကြီးကပေကမတီးမြဲဖောက်လွေဖောက်ပြန်အကြောင်းကံကံမတကဟိုအကျုပ်ကဟိုဘာသာနဲ့ညီကိုဝမ်းခွဲပါအတုပလာတာဩကျုပ်ကဟိုဇမင်းသားလေးဖိုးသားရီဇက်ဖွဲ့ရပါဩတီးကခုနကစူလိုက်တဲ့တခြင်းကဘဝတန်တရားမလားဟုတ်တယ်ဟုတ်ဒါမဲ့လေဟိုတိတ်ပြီးတော့စိုးတက်လို့တော့မဟုတ်ပါဘူး
ดูบ้าไปโอ้เอ็งลูกเลี้ยงลูกยังไงยานี่พี่รอเดี๋ยวทุกคนเนี่ยเชื่อพี่รอนี่ไรจ้าตีนี่เลยวันนี้เราไปโอ้โอ้เดี๋ยวทุกคนเนี่ยจีบีโอโอ้อันนี้สาวดูข่าวอันนั้นดาวอะไรเนี่ยคิงเวียบีโอเลยมีนาฬิกาจีเลนจับบ้าไปล้านนี่เลยลูกพี่รอบมีลงเรียเลยพิวพี่รอจีนี่เราเป็นนกขันเรียเลยสู้เลยมาที่ไหนเลยจ้าข้าเพียงจะหัวละเพียวอีเนาะเฮ้ยตีนี่เลยตีนี่เราอู้ชีอ๋อบ่บ่าวโอ้ตาใหญ่อะเลยโอ้นูพับพี่ว่าตีนี่เราเว้ยลูกพี่เราไม่เชื่อเราสู้จีบละเออตาใหญ่ยงย้วยนี่ละเลยเดี๋ยวสู้ยันละยันโชว์ละบ่บ่าวพี่พี่มีเลขไหมอ่ะตุ๊กับเว้ยขวักอะไรลูกจ้าพี่มีมีปากกงมีไอ้ขวักอะไรขนาดขนาดลูกจ้านี่เราเว้ยเนาะโอเคช่อลูกจิโน่อยู่ล่ะล่ะเอ้ยเอาป่าวมาบุเล่เล่เล่ช่อพี่รอดจ๋าตัวนี้ชื่ออะไรบ้านช่องมีนี่มาแล้วไม่ติดหูมองลีมองลีมามาเผียวเอาไหมเผียวเอาไหมติดล่ะไอ้ยาเลกูเวเรวะเลยมีไม่มาไม่มาเลยจ้ะเชเลนี่บีมองลีเอ้เชเลนี่บีมองลีเอ้มองเลยเฮ้ยเชลล่ะบีบีจะมาเลยกูบ้าด่ากูบ้าด่าเชียจะมาเอาเล็ดด้วยเผาตัวไปไหมจะมาเราเลยเชียด้วยเราไม่รู้ว่ามันไม่บ้ากูบ้าด่าเย้ปีอะไรเชียด้วยยาเลยกูงวยเดียวเดี๋ยวเต่าท้องนี่ไอ้ตัวเลยชีดเลยจ้าชีดเลยมาเลยมองเลยเฮ้ยมองเลยดูจ้าก้าวงูนี่เลยดูตรีท่าน้องมองเลยมองเลยเนี่ยเล็ดด้วยมันเจ้าชิมุสุยมองเลยเนี่ยเล็ดด้วยพี่รู้ข้อตัวมาละมองเลยเนี่ยกูบอกต่อแม่เล่ยมองเลยเนาะจะมองสองอันนี้จะมองสองอันนี้ชิจ้าเลยเนาะชิจ้าเลยเนาะจะมองสองอันนี้ละชิบย้อนชิไม่มาจะมองมันดูสองอันมาชิมากระมุสุชิจ้าอีวะมาจิไอ้กูนี่สิดีล่ะดีว่ะเลยฮะงาเลยทีเนาะทีนาเวงาเลยย้อนไปป้อไล่ด่าเฮ้นี่จะมาเนี่ยบ่รู้ๆยောက်เนี่ยมาจิอ่ะเลยฮะงาหนิไปน่ะมาเนี่ยชื่อนี่จริงน่ะเลยนี่บ้ามาอ้าเหมือนเลยเนาะโหแม่มาอยู่นี่บ้ามาจ้องนี่เสียบ่รู้งาหนิกาวีไปว่ามาเอ้ยว่ะเฮ้เจซุจะมาเลยถ้าแม่นี่แน่งาเนี่ยอาจารย์ติยาลงอ่ะติดนี่จ๋าล่ะสรอกตาจะပြောเสียให้ผิดเนียวมั้ยแม่จริงอ่ะเลยฮะงารู้อ่ะยูตะตาตุ่ยจ๋าเลยบดุกิ้วใส่เนี่ยมาเลยพี่รออกุโลอัจฉิณีโนมานี่บีน่ะงาชื่อนี่มาขึ้นมาบ่เก็บอ่ะนอกจากนี้พี่งาได้ตั๋วออกมั้ยนี่ได้เปลี่ยนออกเอ๊ะมาตั๋วดิเนาะกบ่าน่ะตะเมียวไม่ทีเนาะไม่สิไม่สิแกยันสู้อ่ะว่ะเฮ้ยยันสู้นะเนาะมึงรู้อกุโลก็ตาเวไปได้ตัวอาตุบ้าไอ้มาเนาะพอย่าออกลูกอกุงวยเล่นๆเนี่ยย่ามาแล้วสมมุติกอกไห้น่ะเนาะรอบ่ล่ะตาไม่อยู่แล้วล่ะเดี๋ยวมาเราไม่ช่าแล้วเนาะดีล่ะโคลงควายเล่มโมเล่นๆนี่ก็ซ่าล่ะโมเล่นๆนี่โอ้มันเล่นกันท่าเปลี่ยนแล้วกองฉีตะโลงเนี่ยย้ายช้อขึ้นมาโยนยี้มาช้อขึ้นมาเนาะกองซวยตบขึ้นมาကိုယ်တော့ကောင်းကောင်းနဲ့ဆိုတာအဲ့ဒီပစံတွေကိုကျိုးတော့တောင်းမြင်နေရမှာဟုတ်ကဲ့ဟဲ့မာလေးရကြကျွန်တော်ဒီကားရတာရှိရရှေ့ကျပါရေတော့မှာကျွန်တော်ဟာဟေးရမင်းအကောင်ထဲကတော့မိုးဝင်နေတယ်ကွာဟာကျုပ်ကမိုးနေနေဒီအလုံးလုံးကမင်းနားရလားအုတ်ကြီးတို့တာဖာနဲ့ဖိုးလုံးလုံးကတော့ခွင်ကြီးကြီးကိုမိနေတာပါမင်းလားဘူးလီကိုပြန်တင်ပို့ပါဟဲ့မင်းကြီးဟာတဲ့ကျော်ရုံသွားယူမယ်มันมากว่ากว่าก็อยู่ป่ะล่ะฮะโหไหวอยู่แล้วดิไม่ไอ้เตวล่ะเฮ้งาก็ไม่ไอ้ด่าบาผิดตองอ๋อเปลี่ยนပြောหน่อยงาซ้วยลงแล้วอุ้มเลยโอเคซ้อซ้อจี้ซ้อเนาะ
ီမိမ့်မှအင်းရနေပြီးပြေးမှအင်းဘလို့လုံးကောင်းလဲခွေးကျင်မှငါကငါ့ကိုမောင်းထုတ်ချင်နေတယ်ပေါ့ဟုတ်လားဘာရကူငွေရှင်းပြီးဘတ်တက်စီမှငါရစရာရှိတယ်ပြောပြောတသိန်းလောက်ရအောင်တောင်းအောင်မောင်ပင်ငွေလေးတွေတုတ်လာဘလို့ဖြစ်တာလဲဒါအကောင်းဘူးလားဟမ်ဟာမာတီးပါလားဒီနေ့မှမဒီပါမရှိရဘူးလားအရင်းနဲ့တော့မှမလူရှိလဲလူရှိလားတော့စစ်စစ်လိုက်ခဲ့တော့လိုက်တော့ကိုလာဒီပါကိုအော်ဒီကိုဆိုတော့ဘော်ရီကပြန်လာပြီလေဟေးမကြီးငါရေသွားတော့လိုက်မှာဒီမှာအကောက်ခွက်ကြည့်ထားလိုက်အောင်မတော့ရတော့ပြီလားငါဆွဲမွာဆွဲရမယ်ဆွဲထားနေတယ်ဒီဘက်ဟေးရမင်းကဒီမောင်မောင်မမဲကြီးမှာဘာထိုင်လို့ပါလေဖဲရှုံးလို့လာမိုင်းနေဟဲ့လားဟာဟေးရငါမင်းနေတယ်ကွာငါဒီရွာမှာအုပ်ကြီးနော်ငါ့ကိုမယုံမသိမလေးမစားနဲ့မလုံးနဲ့ယောက်ဖြစ်လေအာဒီကငါသွားထုတ်အာအယောက်တယ်တယ်ไม่ได้กองเนี่ยไม่ใช่ดอกเลยกว่าป้าตาเตยเฮียเฮียเฮียอ๋อดิจองยูเนี่ยยูนี่ล่ะไม่รู้งาแม่นหนาอูจีบีป้าตาแหละเปี่ยวซิซิซีนเนาะดิกว่าดิมาจ้องอะไรจ๋าเลยเปี่ยวซีนเนาะเนาะมึงนึกกูไล่หนาซิซิอ่ะดีมาถ้าซื้องาอ่ะพออ่ะอ้าวมาเลยป้าตาพี่เลยจะแท้เลยนะอารมณ์ของเฮาตีบิทีหน้าย่าเราตีทีนี้ปีย่าละพอกูจริงมาชี้ปะเลยย่ำมาหมดတော့งาบ่รู้ลงออกมาเลยอารมณ์ของแม่หมูไม่ตีรู้สุดาเล่มขันเนี่ยย่าวะล่ะงาบ่าสะลงมางาคองนี่เปลี่ยนวันย่ามาล่ะดีดูลงผิดตีอูอ๋อโหยอ๋อแต่ดาวเล่นๆพูดมาเยอะแล้วเนี่ยล่ะด้วยเนี่ยทุกข์อ่ะใช่ญูเป็นนั่นตัวอ๋อญูเป็นนั่นตัวอ๋อฮะอ๋อไอ้นั้นจริงๆน่ะไม่ผิดหรอกอ๋อจองต้องดองจองมาฮะอ๋อเสียอยู่เมฆมาวินี่ก็ปีได้เย็นนี้ก็เสียอ่ะมาไหนกันมาดูတို့တို့လေဒီကနေပြီးတော့မြို့ပေါ်ラインကပြည့်ပိတ်ကောင်းပါပဲတော့ဘာဖြစ်လို့လဲတော့ဟုတ်ဈေးဝယ်ရတာလေအဲ့ခါဆိုရင်ဒါလေအစ်စေးပဲအစ်စေးပဲစိတ်ကူးရင်မနေသားမှနဲ့မိပုံးရဲ့အုတ်ကြီးရလေပို့သူကိုထားနန်းဖတ်ဖို့ဆိုပြီးပတ်စံနေကောက်ထားတာဘုလားဆိုနောက်ခွေးအင်သားတွင်နဲ့ရောက်နေပြီဟုတ်ပါဟုတ်ပါမင်းကြီးဟမ်မင်းကြီးကူမကူဖတ်လာဤမလားကူဖတ်လာဤမလားမင်းတော်နေစီမမနိုင်မအောင်လို့မမတို့တို့ဖျားနေတာပဲမမညတို့လန့်သွားတယ်ဟုတ်လားအေးလေငါတကယ်ကြောက်တယ်ဆိုတာနင်လည်းသိသားပဲ
มาเจ้าจี้ว่าตรวจไปแล้วเจ้าเผาว่าเผาตัวไอ้สู้อ่ะเนาะอ๋อนี่เนาะไม่จောက်ล่ะนี่โหได้ถั่วไปแล้วเลยเจ้าๆๆๆมาใหม่โหดันเนี่ยมะม่าบลูเส้นน่ะดาเลยโหมะม่าจောက်อยู่เปลี่ยนเนาะไม่รู้ล่ะอ๋อโหจောက်ดาတော့จောက်ดาบ่แฮโหตะใบแม้เช็ดแลปี้ได้ทีတော့เนี่ยมาบ่เช็ดแลปี้รู้สิกูไม่ชินน่ะเลยสิทีได้เลยไอ้มางา นั่นตีนหลอกโดลูจินนี่ดาอืมจนเราแล้วมะม่าหลูก็ใส่กูได้สิเดจนเราก็เลยงาตีนหลอกตองมะล่ะหลูมะม่าเอ้ยมะม่าอืมจนเราดิโหอตุบะแลลายเนี่ยเอ้ยโหเล็กอูแลตู้เสียสิเดมะม่าเอ้ยฮะเล็กอูตู้เสียสิเฮ็ดเลยมะม่าเอ้ยมะม่าเองมองเลยลูยูยี้บัวจั่วจิ๋มบีใส่มองมะม่าโลจินนี่บีมะม่าเอ้ยฮะบาเลนี่มัดจิ๋มมั่นนี่ มะม่าเลยจ้าล้วยบาสิเป้บาสิมะม่าเอ๋ตูเนี่ยปั่นโหลจ้าอยู่จนเราก็กောက်ป่ะมะล่ะมะม่าเอ๋อเป็นบัวล่ะๆปะๆปั่นนี่ตะบ่วนอ่ะไอ้หลูไอ้หลูพูดไปมาหมดเลยแกถ้าสมมุติเลยเปียวกูดูเลยอืมกูเปียวรู้ไม่อยากดีมะม่ากูเปียวรู้ไม่อยากโหดีกิส่าမျိုးสุดาล้วยแหวท้าได้กิส่าမျိုးมะม่าเอ๋มะม่าตะนี้จริงๆมะม่าตีเลยมั้ยเอ้บาเอ้บาเปียวๆ เอาดีอ่ะเลยกูโมนี่อ้าลงตูเล็กกันน่ะกูจริงๆก็แหละเดี๋ยวตะบ้ามาไปเองแฮ่งาไปแล้วไปมาป่ะเนาะบอกกะอปูดาอีดาชิอะอีดาซะตะมาอาติวะอปูดาเมตตาอาติวะอีดาซะซ้ามั้ยอปูดามะซายะอุ๊ยอ่ะอปูดาซ้ายินซ้าตั้มมาดิ จ้าเล่นๆนี่ก็เปล่ามาเว้ยธรรมกติกาเนี่ยลาถ้วยนี่โดนเลยตะแกเว้ยอ้องตออ้อมาอะคองก็อภงอีป่วยนี่เลยมัดดิอ่ะตันว่าไม่แย่ลิไตတော့ล้วนน่ะบ่อืมงาๆๆจောက်တယ်จောက်ว่ะเนี่ยอ้องตอเตี่ยวลงฉี่อ้องตอเตี่ยวแท้ซุเป็นสิติตะเต็งอ่ะเนี่ยหนีอ่ะตั๋ว ต้องต้องอะไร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 
ยังยากแค่เดิมมั้งแค่ลาบาปอเฮ้ยเนี่ยเนี่ยเราไม่บอกทำไมทำไมที่ไม่ตัดชิ้นเดียวสูงลงมาอยู่แล้วฮะมาตีสองสูงนี่ตัวรู้ไหมเอ้ยเลยสองสูงนี่ลาไปเลยบ้าโอเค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 โอ้โหโก้บ้าตาโก้บ้าตาเราไม่ใช่เราไม่ใช่เลยเพียงนี่พ่อตาเราไม่ใช่เราไม่ใช่เลยจะเอาจากมาไหมเอาเดี๋ยวเต้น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 เต
ဟောလာတော့ဘယ်သူကခေါ်มาလဲဘာလို့ဖို့ခေါ်มาလဲမင်းရလဲဟောလူကုန်ကူဖို့အတွက်ခေါ်တာဖြစ်มาဗောဗျာဟောလူကုန်ကူတဲ့ဆိုတော့လူအရှင်ကိုကူတာဘာသာလို့မြောက်ရုပ်ကိုဘယ်သူကငါပြောင်လို့ခေါ်มาတော့အာကျောင်းရဲ့လူမိုက်အတွေ့အကြုံရဆိုရင်တော့တင်းမြန်ထပေါက်တာလားဟောရှင်ရပါဘာသာသေးပေါက်တာမင်းကြောက်ဘူးလားဖေရမဖြစ်နိုင်မဖြစ်နိုင် ပါတာငါအမိတ်မရပဲဘဲမှမသွားရဲ။ဟောမဟုတ်တာ။ငါမဟုတ်တာပဲပြော။ဟေ့မြန်မာသားပြ။အမဟုတ်တာတွေဖြစ်ကုန်လို့မထင်နဲ့လို့ဦးကြီးကဲပါအောင်လို့။ကဲပါရှင်တို့နှစ်ယောက်ကလည်းဟိုမှာကိုဘာသာအလောင်းပြတ်မပြတ်တိတ်ချလိုက်စစ်ပေးသမ်းမအောင်။ဟုတ်ဟဲ့။ကြောင်းတော့ဟိုဟိုလိုဦးကြီးမင်းဘာသာအလောင်းကိုသွားကြည့်လိုက်။ဟုတ်ကဲ့။ဟဲ့ဦးကြီးကြောက်သွားကြည့်ရမှာလားလား။ဟာ မင်းမကြည့်တော့ဘယ်လိုကြည့်မလဲဒီရွာမှာမင်းအမိုက်ဆုံးမင်းထမ်းမိုက်တယ်လို့တရားမှမရှိမင်းကခွဲထမ်းမိုက်တယ်ကောင်မင်းသွားကြည့်ဟုတ်ပါတယ်ဦးကြီးဟာကျုပ်ဦးကြီးရဲ့မိုက်တယ်ဆိုဝင်ခံပါတယ်ဟဲ့ခွဲထမ်းမိုက်တယ်လို့ပြောတာအော်အတူတူပဲမလို့တူတူဟိုရမဟုတ်ကတော့ကျွန်တော်စကားလေးမှားကုန်ပြီဟိုလေကျုပ်ကမိုက်တယ်ဆိုတာလူတွေပုံမှန်မိုက်တာလေဦးကြီးဒီလိုတရေတွေစီတွေပုံမှန်တော့
Thank you.
အဲ့လိုတော့မလုပ်ပါနဲ့ဦးကြီးဟာကျောက်ကရည်စရာပြောတာပါဗျာမင်းကတတ်တတ်နဲ့ကိုဘယ်တော့ရည်ရဘူးလို့လဲဟောတခါတည်းတော့ရည်ရပါလေဦးကြီးဟာဟုတ်ပြန်ပြောတယ်သွားဟုတ်မနော်နောက်ကြပါလားเออเสียบาสิอ่ะใช่มั้ยเนี่ยตาฉ่อแล้วน่ะหมูกว่าดีเนี่ยมาไอ้โหลมันเลี้ยวซะนมูนาป่ะน้าเลยล่ะได้เนาะยามโลอูโอ้เจี๊ยดแม้โพลงอตีปิ่ดแห่ป้าตาเราไม่ใช่หรอกอูบลูผิดตาเลยด่าบลูผิดตาเลยโกบ้าตาชินอ่ะเลยลูดิโออไถตะลั่นเปี่ยวหลุดแต่จริงติเราเราไม่เปี่ยวเต็มอูตอจาชะมาเมี้ยวตั้วพี่กลิ่นเดียวมล่ะไม่ติดบ่าวตอจ๊ะดีด้วยสิได้ตอดละชิงลงกี่วะเอมะมาหึมะมาตะเกเปลี่ยนน้องไม่รู้ล่ะเปลี่ยนน้องมางาไม่เหยอกูจောက်เดมะมาเลยเปียมะมาจนเปียวตรงว่าอตุบะกฤษาปี้တော့โหอกุงวยดิซินชิ้นปี้มามะมาเปลี่ยนแม้ซูฮะมะมาดาลีดาเฮ้งาแลโลจินน่ะบ่ฮะโหดาใบแม้ลิบัตตาลงอ่ะคู่เปี่ยวตัวไปลิตอจาเตยဖြစ်เนี่ยปอลาลุษิงนี่อมลินงาจောက်ไปแล้วอัตถั่วมาเออเปลี่ยนน่ะไปก้าวมาเลยเฮ้เปลี่ยนมาเปลี่ยนมาโหครับแม่มาโหจนเราก็ไม่เปลี่ยนได้อูแม่มาโหแม่มาโหပြောดุลุดิโหพยาแลพูยินเล็กอุแลตูยินสุดุลุบ่แม่มาเนาะเออล่ะสุยนี่นี่แกเนาะงาก็เปลี่ยนมั้ยโอเคโอเคแค่งาเปลี่ยนเนาะมั้ยเปลี่ยนเต็นน่ะจ๋าพี่มาပြောดิอ๋อกูบ้านน่ะไอ้อลองนี่อ่ะแหละเปี่ยวตัวไปดิไอ้တော့อาตุบาเนี่ยชะเสียไม่รู้တော့อูยัดเลยเลยลุ้งเสียไม่รู้တော့อูกูเคยกิ๊กสาเลยเป็ดไปบ่ใส่เอ้แลเอ้ตาเปลี่ยนอ๋อยัดเลยเลยไม่ลุ้งတော့อูสุดแล้วย่าแต่กูงวยเนี่ยตะเป้งวินไอ้วินขึ้นนี่มาป้อเนาะงาเปลี่ยนเอาเลยนี่เย็นเนี่ยเลยจลิจลิเนี่ยผิดอ่ะเว้นตาเนี่ยมาป้าบ่ถ้าร้องคงไม่ขึ้นเลยอ่ะอ๋อไม่เปลี่ยนเนี่ยไม่เปลี่ยนเนี่ยอูนี่โกบ้าตาตู่หม่องใต้ฉิดตาสรอกทีนี้ญาแลนายลาอ้อมมาทีนี้ญาลายดิผัดตองแน่นายอ้อมมาเนาะตู่ๆตู่ๆเนาะนี่เสร็จไม่เปลี่ยนเนี่ยงาเปลี่ยนมางาเปลี่ยนมาตั้วไปตั้วไปตั้วตั้วกระโดดတော့ชิ้นตั้วไปรอบเดียวชื่อดีเลยโหลุยตั้วเหรอแฮก่งแน่กองช่างน้องตั้วมาบ่ฮอดบุจิ๋ยาล่ะแม่เอ๋ตองฉိတ်ฉินเนี่ยนะดูเด้บ่ผิดน่ะบ่แม่จิ๋ยาโหบัวดอกอ่ะลิอยากจ้ามีอยู่จิ๋ยโตเตียนอกไล่นี่แหละหาอยู่เฮ้แม่เอ๋ตองอ่ะบ่ตาเนี่ยถูทาหมดเลยตูแล้วกว่าบ่าละเบ้อุษาเบี้ยบ่าเลยอ่ะอ๋ออะเต้ตะลงโหเปล่าดาเนี่ยแหละปอกเกียร์หยอกด้วยมะนี่เนี่ยปอกเกียร์ด้วยพี่ปอกเกียร์ပြောနေน่ะหมูกว่าดีแม่อุษาถ้ามิ้นมิ้นจินเตีย10บาทเนี่ยมันอยู่อคู่หลอปิดอ่ะจองยัดตาบาเลยงามิ้นจินเตีย10บาทเนี่ยมันอยากบาริลงนี่ลูกบาตาอลองเปี่ยวได้กิจสางาเนี่ยบาทายลงเลยบาทายน่ะบ่กว่าบาตาอตุบามิ้นโตตาผ่านเนี่ยเอาไปโจกันเฉเลนี่ล่ะพี่รอบาตาอตุบามาลากูได้งวยดิอกงลงแล้วมิ้นโตตาผ่านเนี่ยเอาไปละวะจี้อุดาล่ะหอดได้อามันเตียเว้ยบาอามันเตียเลยงามัดจินโตตนาลงเวกูญีดาไอ้ปัสสันนี่อาลงงามาเลยสะยีเนี่ยเอ็งเนี่ยอติจาชื่อพี่ตาดะปยาตะเจ็ดมาไม่ย่อเสียอูหอดได้เว้ยเธอตะมีย่องแหละเธอไล่ๆไล่แต่ตาบ่ะเมิงเอาไต่ขามาฉะเนาะงาอุ๊จี้เนาะอุ๊จี้โหอจีญูเป็ดเซมูเนี่ยเมิงโหถองฉะลงได้เตียซ้วยลงได้ตะบ้อป่าวล่ะหอดได้ซ้วยล่ะซ้วยบ้ามากจ่องนี่แหละอภิอ่ะไม่หอดตาลงได้เลยซ้วยนายมาเว้ยดิตะบ้อป่าวดิฮะบ้าๆตะกาเปล่าล่ะอ๋อไม่หอดตาลงได้ลูกอภิอ่ะนายมาเว้ยลูกเปล่าล่ะยีเย็นไล่ตาผัดๆหมอยีนบ้านนอกกะจ่อฮะดีมั้ยอุษาบ้าดุเมิงขันนากูมาจีญูเสียบ้าดุกว่าสิแหละหอดป่ะพี่เอ๋หอดป่ะเปียวตะเมียวอะลุตะเมียวเนี่ยโกไหลเมียวน่ะซะด่าเมียวเลยบ่เมียวฉิดแต่เมียวฉิดแต่ตู่เมียวเลยแหละคุยให้ไปเนี่ยดิหอดเต๋หอดเ
ตรงเจ้าล่ะแม่เนี่ยตรงเจ้าล่ะแม่เนี่ยปะตูยงๆมะยงๆสิ่งๆยงเนี่ยตรงนี้อ้าวเลยเนี่ยชัดชิ้นต่อชัดชิ้นโอ้โหโอเคเลยกูตรงอ่ะตําแม่ปู่กูมาหมอดอ่ะโลกอีกูญีซอกๆไปนี่แหละดูเลยหอดเหมือนล่ะตรงหอดดาบ่จุ๊กตุ้งซะคนน่ะเมเน็ตดิสรอกอโกนโนอ่ะสิ่งๆๆจ้าดามะล่ะโอเคๆกูก็ว่าตายะเลยลิโหชูฮาเปียมาสิ่งๆๆว่าล่ะสรอกน่ะสิ่งๆๆตัวล่ะปอโอ้ว่าแล้วตรงนี้ได้ๆๆๆว่าเร
င်နေရသူ့လက်အောက်မှာရှိတဲ့မူကြီးမရသေနာပရိတွေကိုကျေးရွာတွေနယ်မြေတွေအပိုင်စားပေးကြဟုတ်ကဲ့အဲ့တော့ငါဒီရွာမှာအုတ်ကြီးဆိုတော့အဲဘယင်တပါးပေါ့လေအဲ့တော့ဘာသာနှက်ဖြစ်သွားပြီဆိုတော့ငါဘာသာကိုနေရာပေးမယ်ဒါပဲဟဲ့ကောအုံးဆောင်ဟမ်မင်းယူနေလားကွာမင်းဘယင်မှမဖွင့်နဲ့မင်းပစက်ကိုပိတ်ထားအားလုံးနားထောင်မနှက်ဖြံမနှက်ကစပြီးဘာသာကိုဘာသာနှက်လို့ခေါ်တွင်စေပြီးရွာတိတ်မှာကိုးွက်စေပုံအုတ်ကြီးအုံးဆောင်ကဲအားလုံးနားထောင်ကြကြခုချိန်ကစပြီးဘာသာရဲ့နှက်ကုန်းတကလေးရွာရဲ့အုတ်ကြီးကစတင်ဖွင့်လဲပေးလိုက်လက်ခုပ်တံလေးကြားကျင်နေဘာသာကိုပူဇော်တဲ့နေရာမှာတယောက်ချင်းစနစ်တကျပူဇော်ကြပါအေးရောရောလှုပ်လို့အားလုံးဆွဲလှုပ်ပလိုက်ပါတော့အခုပထမဆုံးပူဇော်ရမယ့်လူကတော့အုတ်ကြီးဖြစ်ပါလိမ့်မယ်လက်ခုပ်တံလေးကြားကျင်နေဟဲ့လို့ပါတော့အုတ်ကြီးပြီးကျုပ်ကခမားရှိရနော်အေးပါကွာမင်းငါရှိရနေရင်နေကြည့်လိုက်လေကွာဟုတ်ကဲ့ပြန်နော်အော်နောက်တာပါကွာငါမင်းကိုဘာလို့ရမှာလဲကျင်ကျင်ဆိုဟုတ်တုတ်တုတ်ရှိသေးတယ်ဟဲ့ရဒီမိုကရေစီရဲ့ခင်မမင်းကပါအာဏာရှင်ဖြစ်ကျင်လို့ဟဲ့ခုချိန်မှလေတရွာလုံးကမကျင်ကိုပြင်မပိုင်ခွင့်ရှိတယ်ကွာညွန်ဟဲ့ဟိုခွေးကြီးခမားအသက်ကြီးမှဆွဲလောက်ခံကျင်လားဟလားအသက်ကြီးမှရှားပူရကံမလုပ်ပါနဲ့ကွာမင်းဘောက်ကိုပိတ်ထားလိုက်ဟုတ်ကဲ့လောက်လေဟုတ်ကဲ့ဟောငါပါရရရဘာသာနဲ့ကြီးမင်းအခုနှက်ဖြစ်သွားလို့ငါလက်အုပ်ချီရပေမဲ့ငါအုပ်ချုပ်မှုအောက်မှာမင်းရှိနေသေးတယ်ဆိုတော့မမင်းနဲ့တော့မင်းအခုလို့နှက်ဖြစ်ခွင့်ရအောင်ငါအမိတ်ပေးလိုက်လို့မင်းနှက်ဖြစ်တာအဲ့တော့ငါ့ကိုကျေးဇူးဆက်တဲ့အနေနဲ့အခုလာမယ့်ရွေးကောက်ပွဲမှာဟိုရွာသူရွာသားတွေစိတ်ထဲမှာလေမင်းနီမင်းဟန်နဲ့ငါ့ကိုမဲပေးခြင်းစိတ်ပေါအောင်လုပ်ပေးရမယ်နော်ကြားလားအဆောက်စကားများတော့ကွာငါ့ကိုပြောဟဲ့ရဘာဖြစ်လို့ပြောအမေကအကြီးဟိုဘလူပြောနေလဲမသိလားဦးကြီးရမှာလဲအတမ်းမကြောက်ငါ့ကိုပြောတာပဲနေမှာပါပဲကပီးပြီလားဟောပြီ
မဟုတ်ဘူးကတော့မဟုတ်သူတို့လေဟေးနောက်တရအဲ့ဒါဟုတ်ပါဘူးဟဲ့ပါလေဒီဖရားထဲမှာလူငွေထည့်သွားတယ်ဟာဘာတန်နဲ့ကိုပူဆိုတာငါဘာကိစ္စနဲ့လူငွေထည့်မှာဟဲ့ငါတို့ကနဲ့အချိုးတော့ဆောင်နေထဲ့ကွာမြန်မာတဲ့မြန်မာတဲ့စိန်နာကမရှိပါဘူးကွာဝါဖို့ပဲကြိုးစားနေတယ်ဟေးအခွင့်ရှိတုံးတော့လှုပ်ထားကြအောင်ဟဲ့ဟာပါလေစူတောင်းတော့တိုးပါစေနော်လူရဲ့အများကြီးနားလည်ပါဗျာမသိတယ်ဟဲ့ဘာသာနဲ့အရင်ရွေးကောက်ပွဲတော့မင်းငါဘက်ကရှေ့လာမယ်ရွေးကောက်ပွဲကြရင်ငါဘက်ကတော့ပြီပြီးတယ်နော်အုံဆောင်တော့ပြုတ်တိုင်မှဖြစ်မှာမင်းကိုပေးစရာရှိတဲ့အကျိုးငါပေးလိုက်ပြီနော်အေးနာရီယာဟာပစံပါလားကရှိမနေလဲကွာအကုန်ထက်ထက်แม่จีกูบาดาขะมย่าไอ้สันนี่แม่จีใส่ฉะจนเศร้าๆบาขะมย่าท้าเกเรติดีมุโมตายง้อเสร็จมาตวนเลยเนาะเนาะแกนาวเดียวอัมแมลีแห่ขุมย่าจ่ารอเลยบาดาหนักโกโก้กั่วจนลุลุอลุอเยกโกผิ่ลุงารุมย่าจ่ารอเลยเบ้โกย่าลุหอกเกหอกเกบาดาโกงารุอ่ะอิญซงเนียนนะผิ่ชิ้นผิ่นบาดาไอ้อิญตะเคนน่ะงารุอ่ะผิ่ยามหอกบามาเยဘာသာနတ်ဖြစ်တာလေကျမတို့ရဲ့ကျေးဇူးမကင်းဘူးနော်ဟင်းကျမတို့မြင်လို့မပြောရင်တရားလုံးကတိလိုက်မှလားမဟုတ်ဘူးဟုတ်ကဲ့ငါဆူတောင်းတဲ့ကလေးကမှဘာသာကိုပြောရအောင်ကျုပ်တို့ဖွာလို့ तू နတ်ဖြစ်ရတာလေငါတို့ကိုဆွဲချလို့ तू ကျက်သွားစေရမယ်နော်ကဲမိမာကြီးပါစပ်ပါနဲ့ရှောက်ပြောမနေချနဲ့ဘာသာနတ်ဖြစ်နေပြီနော်တော်ကြမတင်မနဲ့ဖြစ်ပြီးကင်လိုက်မှဖြင့်အမလေးဘာတော့တုံရဲ့ဒီမှာကိုဘသာကြီးနဲ့ကျမတို့ကလေပြောမနာဆိုမနာလေရတယ်ရတယ်ကိုဘသာကြီးကျမတို့မကင်ရဲပါဘူးကင်ရင် तू ကြောက်သွားမှာဒီမှာလေနတ်ကင်ရင်လည်းကင်စမ်းပါစေတော့နတ်ကင်တာမခံဘူးလို့ကင်ခံခြင်းနာကဲပြောနေကြလေဖြစ်နေကြပြီဘသာအယူလုံးမဟုတ်တော့ဘူးနတ်ဖြစ်နေပြီမယုံမသိမလုပ်ကြနဲ့ဘသာဘလောက်ကင်ကျန်းနေဆိုတာနော်လူဘွားကလေးက तू မိမမတ်ကျင်အတီဆုံးဟမ်ဘာလို့ရှောက်ပြောတာလဲဘောဘောဘာပြောလို့လဲအမှန်တိုင်းပြောတာလေ तू ဘလောက်အကင်ကြမ်းလဲဆိုတာလေ तू အိမ်ကကျွေးပကံများတချမ်းလုံးကြကွဲနေတာကြည့်တော့ဩမသိပါဘူးကျမတို့ကဟုတ်လို့လားလို့ပညာရင်ဘာလို့တော့ဟင်ဘာလဲအောင်တော့နင်လည်းဘာသာနဲ့စီမှာဆူတောင်းခြင်းလို့လားဆူမတောင်းပါဘူးဗျာဆူတောင်းလို့မှမရညက်စွာဗျာဟောခဲ့တယ်အထာကြီးအထနောနာထောတဲ့မိမိကိုယ်သာကိုယ်ခွင့်ရစကလုံးကလည်းကြီးလာပြီလားဘာသာတုံရဲ့ကျွန်တော်အမှန်ကိုပြောတာဗျဟိုလူတွေကဇန်နာ၃ပါးကိုးကွယ်ဖို့မေ့ပြီးတော့ပေါ်ပင်နေလျှောက်ကိုးကွယ်နေကြတာလူတွေအားလုံးကယူနေကြတာမြင့်မှန်တဲ့အောင်တော့လူတွေကယူနေလူတွေယူနေလို့ငါစားတာနေရလေအခုလေငါခွင်နဲ့ဝင်လာကြပြန်ပြီပေါ့ကိုဘာသာကိုဘာတာရှင်နဲ့ဖြစ်သွားမယ်လို့ကျမဘယ်တော့မှမထင်ခဲ့မိဘူးကိုဘာတာရေရှင်နဲ့ဖြစ်ရအောင်လေရှင်ဘာတွေလုပ်ခဲ့လဲဆိုတော့ကျမအသိဆုံးပဲလေဥပုံဆောင်ပါဥပုံဆောင်ပါဆိုရင်ငါဆောက်ပါတယ်ဥပုံကမှမလာတာလို့ရှင်ပြောခဲ့တယ်လေဒါနဲ့များတော့ရှင်ရနဲ့ဖြစ်သွားသေးတယ်နော်အန်အောလို့မဆုံးပါဘူးကိုဘာတာရေဘာလဲဒီကျမတော့ကိုယ်ယူပါတယ်ကိုဘတာ။ဘာဖြစ်လို့လဲဆိုတော့ကျမကရှင့်မိမဖြစ်နေတာကို။ကျမကိုအရင်လိုပဲစောင့်မပြီးကြည့်ရှုပါကိုဘတာရေနော်။မမလူဝင်လဲမမစီမလာကြသေးပါလား။မမပြောတော့ခွင်ပဲဆိုအခုမမဝင်ဝဲနေပြီထင်တယ်နော်။ဘာကိစ္စကဝင်ဝေးရပါလဲဝေးနေတယ်ဆိုရင်လေနီးအောင်လို့ရမှာနှစ်ရက်တောင်းရလေဒီမှာဒီနေ့ဒီအချိန်ကစပြီးတော့ငါအိမ်မှာလူစီကားလောင်နဲ့လောက်ရမယ်မမမဘလို့အကြံရှိလို့လဲရှိတာပေါ့ဟဲ့ရှိသမှတိတ်ရှိဒီမှာဟိုတနေ့ကဘာတန်နန်းဖွင့်ဝင်နေရလေဘာသာကိုမငိမ့်ခင်ရလေနောက်တီးနောက်တော့ပြောတယ်မလားအေးအရာကိုဘာသာမကြည့်နဲ့လို့ငင်းခင်ကိုလုတ်တဲ့ပုံစံမျိုးဖြစ်အောင်နင်းကငင်းခင်ကိုတွားပြီးတော့တခုခုချောင်းလက်လိုက်ဘာလို့အရှင်ကလုံနေကြပုံစံတိုင်းမဟုတ်ဟင်ပောက်ပြီမမရဲ့ပောက်ပြီစိတ်ချအဲ့ငင်းခင်အာကျင်မအာတက်တော့လုတ်ပလိုက်မမအေးဒါပဲနင့်အစွမ်းကိုကြည့်မယ်
ดูกิจกรรมอยู่วะมาทุกครั้งมันไม่จบหรอกเดี๋ยวกิจกรรมอยู่ดีกิจกรรมโอ้ตีตีช้าๆตีไหนล่ะสรุปบัวเรามาไม่เอ้ตรงมั้ยสิมาตู้ตั้วไม่จริงก็ตีไม่หล่นอยู่เว้ยบัวเรามาไม่เอ้ตรงสิตั้วอยู่แล้วตะบงนี้เนาะอะคุล่ะสรุปไอ้ไม้ตรงเนี่ยก็หัวอ่ะลงแล้วตองเลมาหมดเหรอวะมีดิเนี่ยแค่ใต้ป่ายเนี่ยเมโรจีเดียวสิเลยเด้อะเพชรสุบีดอยู่ไปชิมเม ยองจีลุ่นเนี่ยดูขยะดอมเนี่ยชอบที่ยอดเตปาตาเลยจองจาแลมเปียงนี่แค่อยู่ซะล้วนมาเดลูไปชามาตัวละเตี้ยจีขึ้นนี่ดาจนได้ชิตาต่อไปอันนี้จนได้ชิตาต่อไปอันนี้ก็สะบอกกูจองดูตาเดียวกว่าฮะอ๋อจีเหรออ๋อจีอ๋อจีอ๋อมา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 ม
ောင်လဲကြောင်သူမတွေ့ချင်ဘူးသွားထပ်ပြောလိုက်ဆိုလာထပ်ပြောရဟမ်ဟုတ်တယ်ဟုတ်ကုလေးရောအခန်းထဲမှာပုန်းနေတာအဟောကိုဝေကိစ္စရှင်းပြရမှာဆိုတော့ဒင်းကပုန်းနေတာပေါ့လေဟုတ်လားဟမ်မဟုတ်ဘူးကိုလေးဟိုအဖေကလေဟိုဘိုက်တရားလဲအောင်းနေတဲ့ဟိုခေါင်းနေရာလဲကြိုက်တယ်တဲ့ဟိုရင်းနေရာလဲတုံးနေတဲ့ဟိုအဲ့ဒါကြောင့်လေဆေးတောက်ပြီးတော့အခန်းထဲမှာပုန်းနေဟမ်မင်းနေဟဲ့ဟုတ်တယ်မမကြီးဟိုဦးလေးရလေဟိုဟိုလက်ကောင်နဲ့ဖြစ်နေတာမလို့ချင်ဘူးညီဖေအခုသွားပြောအခုထွက်လိုက်ထွက်လာထွက်မလိုက်ငါခန်းမှာဝင်ရှာမှာနော်ဟဲ့ချင်းခန်းမှာခန်းမှာခန်းမှာမကြီးဟဲ့ဟမ်လာပါဘာလို့မကြီးဟဲ့အော်နေကောင်းနေနော်ဟိုမမြင်လားကြာလို့လားမသိဘူးလာလို့ဝါလို့အဖေအဲ့ဘာဖြစ်နေရလဲနင်တို့ပဲခုနငါ့ကိုအဲယောဂါတွေပြောလိုက်တယ်လေခေါင်းမူးတယ်ရင်တုံတယ်ဘိုက်အောင်တယ်ဒီမှာလက်ကောင်းနေလေအဲသရံလုံးတယုံနဲ့သူအောင်လှုပ်လာတာအပေါ်တွေပြောမနေနဲ့ဘာမှလည်းကိုဘသားရဲ့ကုံငွေတွေကျမအခုအဲ့โอ้ป้าตาย่ำมาไม่เลยได้ล่ะเฮ้ฮะย่ำเลยเสียไม่รู้หรอกอูเลยอะล้องหนองไม่ชื่อหรอกอ่ะอ้าตุก็แลชะเสียไม่รู้หรอกแพ้ว้าแลท่องเสียไม่รู้หรอกป่วยอ่ะปี้ก็บิโอ้เนี่ยแหละฮะเนี่ยกุนงวยดิโหเนี่ยกุนงวยดิแหละกูป้าตากุนงวยดิเลยเอ๊ะไอ้ป้าตาเนี่ยกุนงวยดิโหงารู้ว่าดิสะยิ้นเนี่ยเอ็นเนี่ยเตชาติติจาจาเนี่ยอ่ะมาถ้าสมแล้วกูอ่ะโอ้อกูก็တော့โหลงๆใส่ชะในเนี่ยกูตั้วท่าเลยเฮ้ป้าแหละชวยใส่มาฮะกูชวยใส่ไปอ่ะบ้ามาอัดท่าล่ะกุนงวยเนี่ยมาတော့จ้วงจินเนี่ยซินซิเตี่ยวတော့ง่าบิบิซินซิก็บ่ดูแลอ้งส่องเลยอ้งส่องสุดางาเลยง่าตะไหนจูง่าบิบิตัวอะยันต่อดาอะแล้วเนี่ยตึ้มไม่ส่องก็တော့บ่อูมาตะกาส่องว่าหิงเตะนิด3ရက်3ရက်เนี่ย3ရက်เนี่ยลงเนาะ4ရက်4ရက်เท่ย่ะ3ရက်นึกတော့3ရက်ป่ะเนาะ3ရက်เนี่ย3ရက်ตะกุเนี่ยจะ6อ่ะ6ရက်แล้วไปส่องอ่ะเหรอဟုတ်တယ်ไอ้เฉินแล้วสออ้าลงเปี่ยงนี่ลောက်ไปเลยฮะဟုတ်မဟုတ်ဘူးဟုတ်စိတ်ရင်းနဲ့အင်းနဲ့အကောင်လုံးအားလုံးပျောင်ပျောင်တင်းတင်းနဲ့တင်ပြလို့ရပြီလို့ပြောတာပြောတဲ့အတိုင်းဖြစ်ဖြစ်ပါစေနော်ရှင်ဂရစ်တီပါစေနော်ဟာဒါတတ်တတ်မဲ့လူလဲလောက်တာပဲမတ်ကျင်ရဲ့အဲ့ဒီအုတ်ကြီးကလေဒီရွာမှာယာရူးယာပြီးကလေးကတမူးယာတမူးစာတမတ်ယာတမတ်စာလုံနေတာညင်ငိန်ခံနေလို့တော့မဖြစ်ဘူးနော်ကျမလည်းငိန်ခံနေပါဦးမအေးတုံရဲ့ပြန်ပြီးရင်တွေ့ခဲ့တာပေါ့အဲ့တော့ तू ကဘာပြောလဲပြန်ပေးမလို့ပြောတာပဲတော့မယုံနဲ့မတ်ကျင်ရဲ့မယုံနဲ့နော်အုတ်ကြီးစကားကလေ3ခွက်တစ်ခွက်တင်မဟုတ်ဘူး10ခွက်တစ်ခွက်တောင်တင်တာမဟုတ်ဘူးမဖြစ်သေးပါဘူးငါလုတ်ပေးမှဖြစ်မှာပကလာပါလာပါဟာပါပါလုတ်ပေးမှလာပါဤလုတ်ချေသွားကဲလာငါနေ့ကိုအရှင်ကြီးဘာသာစီမှာတိုက်တယ်ပေးမယ်အရှင်ကြီးဘာသာဟုတ်လားဟုတ်တယ်လေအရှင်ကြီးဘာသာလေငါ့ကိုသူ့ရဲ့တရင်ဝင်အကျိုးတော်ဆောင်ကိုယ်စားလှယ်ဖြင့်ခတ်လိုက်တာ။ဒါကြောင့်မလို့ငါကလည်းအရှင်ကြီးဘသာကိုထိုက်တိုက်တန်တန်ကူးကွယ်ထားတာပေါ့။ကဲကဲကဲကျုံတို့ပူဇော်သွားလိုက်ရော။ဟုတ်တယ်။ဟိုနေ့ကမင်းကြီးခင်ကိုဝင်ပူးရဲ့လေ။အဲ့ဒီနေ့ကပဲမမတုံကိုအကျိုးတော်ဆောင်ဖြင့်ခတ်လိုက်တာ။ဟင်?ကိုဘသာ။ရှင်ကအမေကျော်သွေးတော်လွှမ်းပြီ။မယောင်းကျော်ပြီးဘွားတော်သွန်းနေတာ။အကျိုးဆောင်ကိုယ်စားလှယ်ခတ်ရင်ကျုပ်ကိုပဲခန့်ရမှာပေါ့ဘာကြောင့်ဒီဘွားတော်မှာတော့ခန့်နေရကဲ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 အာယုံပြုထားဒီကတိုင်တယ်ပြင်မယ်နော်ရပ်အရှင်ကြီးဘသာထံကျွန်ုပ်ကိုစလဲတော်သမီးကြီးအေးတုံမနေပြီးတော့ရွှေနတော်သွင်းပါတယ်ရှင်နားနဲ့မနာဖွားနဲ့နားတော်မူပါကိုပြစ်ရှိလဲခြေပါဆယ်ပြစ်ရှိလဲခြေတော်မူပါအမှန်ကိုအမှားမပြုပဲနဲ့အမှားကိုလည်းအမှန်ပြုတော်မူပါအရှင်အရှင်ဘသာတို့ရွာသူရွာသားများကနေပြီးတော့လှူဒန်းထားတဲ့ငွေတွေကိုသစုံတစ်ယောက်ကနေပြီးအခွင့်အာဏာကိုအလွဲသုံးစားလုပ်ပြီးတော့အတော်အရှိုးတွေပြုတ်ထားပါတယ်အရှင်အဲ့ဒီအတွက်အရှင်ဘသာနဲ့လူဘဝတုန်းကချစ်ခင်ဆုံးမရွယ်ယူထားတဲ့ဇနီးမယားမတ်ကျင်ခမရမှာ
မျက်စိတငယ်နားတကယ်နဲ့အလုံးအမတန်မှကိုတနာစရာကောင်းနေပါတယ်အရှင်ဒီကိစ္စကိုပိုးစလဲတော့ပမိကြီးအေးတုံကတစင်အမြန်ဆုံးအစဉ်ပြေသွားအောင်ဘာသာနဲ့စောက်ရှောက်ပေးတော်မူပါအရှင်ဘာသာနဲ့သူညီဆောင်မပေးတော်မူပါအမြန်ဆုံးအစဉ်ပြေသွားအောင်စောက်ရှောက်ပေးတော်မူပါယုံကြည်ပါတယ်ကိုယ်ပဲပါတယ်လေးစားပါတယ်အရှင်ဟာဟာမခေါ်ရမကြောက်ငါ့ကိုမထုလို့များလားဒါဆိုငါကတကယ်တည်သွားပြီတစီစီရေးဖြစ်နေတာများလားဒါကြောင့်လူကြီးကငါ့ကိုမမြင်မကြားဖြစ်နေတာထင်တယ်ကျာဘာဖြစ်လို့လဲမင်းကအမြင်လားကွာဩကျွန်တော်မြင်ပါတယ်ဆရာကျွန်တော်မကန်းပါဘူးလမ်းအဖြတ်သွားတဲ့ကောင်မလေးစက်ကက်ကွဲတာဆရာကျွန်တော်လှမ်းမြင်ရတယ်နော်တောင်းကျားပါတယ်ဆရာကျွန်တော်နားလည်းမလေးပါဘူးမင်းကတရားကြီးလားဘာလူလားတရားလားညာဟဲ့ဘာချစ်တာလဲဩဘာမှမဖြစ်ပါဘူးဘာလို့ဟေးလာမကွာငါ့ကိုမကြည့်ပြောပြစမ်းမှာဘာလူလားတရားလားเสียหลูบ้าเสียอ่ะเจ๊งดิยะล่ะกอเจ๊งดิบาเลยเตชาเลยเนาะเตชาเลยเตชาเหมือนตะหมูนี่อยู่ปะซะยะโอ้นี่ตะหมูนี่พี่เนาะตะเย่หมั่นเนาะถั่วปี้บ่าวลูเสียเนาะท้ายนี่บ่าวกะยุตะหมูนี่ท่าวิติสะดวาระติสะตะหะตะเกติสะเฮ้ยยะยะกะดาซื้อลูผิดตัวไปส่งเนี่ยแล้วจ่าไปละเพตะขั่วไปยะมั้ยยะมั้ยကျွန်တော်ဖြစ်ကအဲ့ဒါပါပဲ ကျွန်တော်ဒီရတယ်ကတေးပြီးဆိုပြီးသတ်မှတ်ထားတယ်ကျွန်တော်ရအောင်လည်းပြန်ကတ်လို့ရတယ်ချစ်အဖြစ်ကလည်းလေလူတသောမှတယောက်မဖြစ်ဘူးချစ်တော့ချစ်ရဲ့ချားတယ်ဟာချားရင်ဟုတ်ဟိုမမတီးကစကားမပြတာပါဟိုရှိတော့ရှိတယ်ရှားတယ်လို့ပြောတာဟိုသူ့ယောက်ျားကိုချစ်တော့မှကိုရှိရတဲ့ဟိုသူတို့လည်းများတယ်ခန်းထဲမှာစကားပြောနေတာကျွန်တော်ချောင်းနှားထောင်တာလေကိုရှစ်ကိုရှစ်တယ်ဟဲ့တောင်းလေးအဲရှောက်ကြောနေတာလေဟိုချက်ချရာကြီးဟိုအဲ့ကိုချက်တာရှိသေးလားဆုံးသွားတာလေးနှစ်ချီပြီဟိုကျွန်တော်မင်းမိတာဟိုတမျိုးမထင်ပါနဲ့ဗျာဟုတ်နော်ရပါတယ်ချင်းခုချိန်မှာကျမမုံဆုံးမချစ်နေတယ်လို့ဟိုချင်းကလည်းမင်းမချစ်ရတဲ့ဟုတ်တော့ချစ်နေရမလားဘဝတူတွေပဲဟောဒါနဲ့ချင်းဟိုဘယ်သွားပြီးဘာလို့မှလဲဟိုကျွန်တော်ဘဝတော့အခုချိန်မှာဘာမှပြောလို့မရဘူးတောင်ပြင်မှာညွတ်နေတဲ့စင်ကြီးလိုလိုဖြစ်နေဘူးဘဝလည်းကတ်လို့မရဘယ်မှနေလို့နေရမှာလဲမသိပါဘူးလက်ရှိတော့ဟုတ်အဲ့ဒါဆိုဒီလိုလုပ်ပါလားကျွန်တော်ဆိုင်ပါလေဇပွဲတို့တွေမချီတော့လေဟိုမောင်တို့တယောက်တည်းဖြစ်နေရချင်းเบ้มมาไม่ตั๋วอูဆိုရင်ဒီဆိုင်มาပဲအလုပ်လုပ်ပါအောင်ကျွန်တော်ဘယ်လိုလဲအဲ့ရမှာကျမနဲ့အဲ့ရမှာလေဂျာချင်းကျမဆိုင်มาအဲ့ရမှာပေါ့လို့ဟိုမောင်တို့နဲ့အတူတူအဲ့လို့ရတယ်လို့ပြောတာကျေးဇူးတင်ပါတယ်ဗျာကျွန်တော်နေစားစားစရာပေးနေတယ်ကိုဆိုင်มาဟဲ့ဟိုမကြီးမကြီးနေငါဘာခိုင်းစရာရှိလို့လဲမခိုင်းပါဘူးရှင်ပြောတော့အာတုမလာတာဆိုအေးဟုတ်တယ်လေဟာအခုကိုဘကအလောင်းလည်းမရှိတော့ဘူးရက်လက်စရာလည်းမလိုတော့ဘူးရှင်ဘာဖြစ်လို့ခုချိန်ဒီမှာပြန်သေးတာလဲငါပြန်လို့မဖြစ်သေးဘူးပြန်လို့မဖြစ်သေးဘူးငါမှမျောလင်းချက်တွေအများကြီးရှိသေးတယ်ရာဟောရှင်ကကိုဘကကုံကိုဝင်းစုခွဲချင်နေတာပေါ့လေဟုတ်လားပြန်တော့ရရှင်မတော့ကောရှိဦးမလားမကြည့်ငါပြောတဲ့စကားအတိပဲအဲ့လိုမဟုတ်ပါဘူးဟာโอ้งากูบ้าตาเสียยะเสียชื่อแหละชื่อล่ะบ่อกูกูบ้าตาไม่ชื่อတော့แต่รอบใบมาโหเนี่ยโจจิชูซอกๆบ่ซอบลูเมียชื่อโหลแหละถ้าจ้องงาไม่หนีจินแม้เนี่ยงาหนีมะเลยไม่รู้บ่รู้ไม่รู้ရှင်จม้าอ๋อซอกๆเสียบ้าอาจารย์มาไม่ชื่อวูจม้าရှင်จม้าอ๋อตะเกกูญีจินแล้วส่วนเลยရှင်ดิยังเนี่ยเมียซอกถอดตัวมาเว้ยเนี่ยล่ะเนี่ยงาเสดนาอ๋อเนี่ยตะกูมาน้ําไม่เลยวูฮะเนี่ยญะลงเนี่ยล่ะงาอ๋ออเมียนซอกเนี่ยญะลงนี่เนี่ยเว้ยเนี่ยจี้นี่แหละย่าเลย
ပြဿနာမရှိဘူးရတယ်ဒီနေ့အချိန်ကျရင်ငါရဲ့စေတနာကိုလည်းကောင်းကောင်းနားလည်လိမ့်မယ်နော်ရတယ်အော်ပေးပါဘီဗျာအပေးပါအေးကောင်းတယ်ကွာဘာလို့ကွာကျွတ်တာအော်တန်ရောမြင်ရတွေ့နေသေးတယ်ကွာစိတ်ပြက်လိုက်တာကြာမြန်မကြာတာဟဲ့တုတ်တုတ်အာတူပပါဇက်ထဲကကရိုးကားတွေကိုနှိုက်ယူတဲ့တံတန်းစားတွေကိုမြင်ဘူးလားဟမ်မြင်ဘူးလားပေါ့မမရဲ့ကြည့်တော့လူကြီးလူကောင်းတို့လို့ဘာလို့လို့နဲ့ဟဲ့အဲ့လိုလူကြီးလူကောင်းအောင်စောင့်ထားတဲ့ဟာရပုံပြီးအရှက်မရှိလောက်ရတာတုတ်တုတ်ရဲ့ဘာလို့လဲဆိုတော့သူတို့မှရှက်ကြောမှမရှိရဘူးအေးရှက်ကြောမရှိပါမယ်ရားကြောတော့ရှိတယ်မမရဲ့ကစင်းနဲ့ချစ်တီးနဲ့တွေ့တော့များတွန့်လိန်နေတာပဲဟုတ်လားဟက်ကောင်မလေးညီရောငေါ့စောင့်ပြလားဟလားဟက်ကောင်မစောင့်ပြရမဟုတ်ဘူးဘေးလိုက်ပြောတာတုတ်တုတ်ရဲ့အောင်မလို့အောင်ပွင့်နေဆိုတော့ကြားဘူးလားဟမ်ကြားဘူးလားပေါ့မမရဲ့တချို့ဆိုလေးအောင်နေမကောက်အကုန်လုံးမှပွင့်နေတာဟက်အေးတဲ့မနာလို့တူရှည်ဖြစ်တယ်ဆိုတာကိုကြားဘူးလားငါလှတာကောင်းစားတာကိုမနာလို့မနာလို့တော့ဝင်တုံဝင်တော်တော့ဥပုပ်ဥပုပ်လို့အနှုတ်ရောက်ပေါက်နေကောင်းမရဲ့လေမြင်ဘူးကြားဘူးလားဘောမမရဲ့မျက်မြင်ပဲလေခုတော့မြင်နေရတယ်ရဲ့ဟဲ့ကောင်မိဘဖလားပြပါစကားပြောမှာမဟုတ်ဘူးနင်တို့ကငါ့ကိုစော်ကားရလေဟဲ့ငါအောက်ကြီးသမီးဟဲ့အောက်ကြီးသမီးဆိုငါဘာလို့မပြောဘာလို့လဲသိဘာလို့လဲဟာဟုတ်တယ်ပါနင်ကောင်ရတယ်နော်မီးရဲ့မီချူမီချူတို့အေးတင်တို့ဘယ်ရောက်နေကြလဲလာကြပါဦးကအာအေးတင်တို့ဟိုက်တာမင်းလေအိုးဒီမှာဒဏ်ရာရလာလို့သူတို့ကိုပြုစုခိုင်းရမလားအောင်းမေးတယ်နေတော့မောင်မင်းတို့ဘာဖြစ်နေကြလဲဟာတမီးဒီနေ့မျက်နှာမှာဒဏ်ရာတွေနဲ့ဘယ်လိုဖြစ်လာလဲခြေတော့နာလို့ဖေရဲ့ခြေတော့နာလို့အိုးမျက်နှာမှာဒဏ်ရာရလာခြေတော့နာလားဟဲ့မဟုတ်ဘူးဖေရဲ့နောက်ဖေးမှလည်းတမီးပကန်းနေစင်းနေနဲ့ကြမ်းချုံကြတာအဲ့အဲ့ကြမ်းထွက်နေအဆိုင်နဲ့လေအာနာလို့ဖေးဘာသာတမီးလေးပဲထုံးမိပါလဲမသိမင်းကသေးချာဟာအစ်ဒီမင်းမျက်နှာမှာဒဏ်ရာရဲ့ဘာဖြစ်လားဦးလေးရောဒီဒဏ်ရာတွေကိုပြောရလားအေးပေါ့ဟုတ်တယ်ဦးလေးရေကျွန်တော်လမ်းမှာခလုတ်တက်ပြီးမောက်ရက်လဲပြီးတော့ဟိုကန်ကောင်းလို့နွားချီပုံနဲ့မျက်နှာနဲ့ဟိုမဟတ်မိရဲ့ဟမ်းမီုံနဲ့မကအောင်အဲ့နွားချို့စားပါစားမိရမှာဒီမှာအုပ်ကြီးနင်တို့မိသားစုကလေတကက်ကိုဂျိုးဝင်နေတာဂျိုးဝင်နေတာဟိုနွားချို့လားကျွဲချို့လားဘာသာဂျိုးအိုးဘာသာတည်သွားပြီးတော့မှဂျိုးထွက်လာတာဟိုအုပ်ကြီးနောက်ကိနောက်တော့နှုတ်မနေနဲ့နော်ငါတကယ်လာပြောနေတာငါအာယုံခံလို့ရလို့လာပြောနေတာငါအာယုံနဲ့မှလေဘာသာနဲ့ကနင့်ကိုလုံးဝကျင်တတ်တာမဟုတ်ဘူးနင့်ကိုရွာပြင်ထုတ်ပြီးတော့တစို့ထိုးပြီးတတ်ချင်တာသိလားဟိုငါတို့မှဘာဖြစ်ရှိလို့လဲနေရလေမသိကြအောင်ဆောင်မနေစားမှနဲ့အုပ်ကြီးရဲ့နင်ဘာသာမိမမတ်ကျင်ကိုပေးเสียရှိတာပြပြဝါပေးလိုက်ပြီးလို့ရှင်ဘာသာနဲ့ကိုသွားပြီးတော့တောင်းပန်လိုက်ဩဒါမဲ့နင်လည်းတောင်းပန်တယ်မှမဟုတ်ပါဘူးငါပဲသွားပြီးတောင်းပန်ပေးရပါပါပဲပြီးတော့မှသာတောင်းပန်ပေးတဲ့အတွက်အကျိုးတော်ဆောင်ခါလေးပြပြဝါဝါပေးလိုက်ပေါ့ဟေးရှင်းမဲဟိုဘာလဲဘာသာရှင်းမလို့လဲဟုတ်ကဲ့ဟုတ်ကဲ့လောက်ကြတယ်ကိုရကြပါဘူးဟုတ်ကဲ့ဝင်းဝင်းလေးနဲ့တည်တဲ့ဝင်းတီလေးကို1500ပေးကျင်တော့ပါချင်း1500လေးဝင်းတီကိုမတာသူဘယ်လောက်ကြလဲ900ပဲကြချင်းပေးတာပိုနေတယ်ဝင်းတီလေးရောလေကို1500ပေးကျင်တော့ပေးတော့ဒီမှာမလို့ချင်ပါဘူးဟောဒီမှာဝင်းတီလေးကိုရတယ်လို့ကအားလုံးလေဝင်းတီလေးကိုအချင်တာတော်ပါတော့ချင်းကျမမလုပ်တည်ချီသေးတယ်စကားမပြောလို့ကိုကချစ်နေရတာရှင်မကန်ကောင်နဲ့ဝင်းတည်ရဲ့မင်းလည်းဇဲတော်မှန်ကျိုးဖြစ်နေပြီတော့ဟဲ့လူကမစကားရမ်းညုံနေခင်ဗျပိုလဲပစံကိုယူပြီးဒီဆိုင်နဲ့ပြန်ထွက်သွားတယ်ကျုပ်စိတ်ကောင်းဝင်နေတော့ခင်ဗျဒီစကားပြောနေတာကျော်မင်းလည်းပါဆိုင်ကောင်ရုံးမောင်စောက်တဲ့ကောင်ကောင်ရုံးမောင်စောက်လို့လေးကွာဟာใส่แน่มาพูดเลยวะเนี่ยอมลีอะเปลี่ยนมาแล้วไอ้กองซิซิมีเนี่ยเจ๋อไป
Jom masuk jenama. Bengkau mau mau macam ni. Kau baca hujung jalan lah. Kau ayah sih lu. Oh, mana ni? Kau yang dia ini mana orang ni? Ah, Charlie. Oh, cina ni. Di lau nama dia tau. Ah, hata hijau ni. Aku yo. Nanti lah. Nada. Tidak mungkin. Oh, jadi orang masih dia dah tidak malu. Papa aku, si Nui be. Tapi me, di sana ni nenek jadi lo siapa? Nisa, duka, nada, Nisa. Si Nui ye? Si. Hei, aku dua mana? Okay, bapa mak. Nisa, duka, nada, Nisa. นัดนิสสัตว์ทุกข์นัดนิสสัตว์อ๋อเฮ้ช่วยด้วยว่าเฮ้ยโอชาบิโลเชนี่ยืนนิ้วเดนอ๋อโอเคป่ะนัดนิสสัตว์ทุกข์นัดนิสสัตว์ทุกข์นัดนิสสัตว์ทุกข์นัดนิสสัตว์เอ้ยว่าช่วยด้วยขณะขณะเราพ่อมาปฏิเสธเนี่ยถ้าเราเอาเนี่ยตามารีเป็ดเด็ดมาใหม่มันเลยเชี่ยมีงาตีหลานเลยนี่เงาเสียมาลูกบ้านเนี่ยเฮ้ยโอชาบิโลเชนี่ยืนนิ้วโอชาเชนมาเตะได้เนี่ยองลบยอมลูก อาเยชูวัสดุยากงเลยตัวกงตรงใจมาตัวเว้ยเฮ้ยกงตรงใจช่วยได้ไหมเลยไม่แก่นักข้านี่ไม่ใช่หรอลูกคู่แบบตัวอะไรเดิมไหมโอ้มาซื้อบ่าวมันเลยอากูอ่ะมันลาสุยมาเว้ยเว้ยเดี๋ยวไอ้หมอเขาเดินทางไปเลยตัวกูได้ปวดหน่วยเฮ้ยนิสสัตว์ทุกข์นั่นแหละไม่มีอะไรที่ยากหรอกล่ะนิสสัตว์ทุกข์นั่นแหละนิสสัตว์ทุกข์นั่นแหละ ตรงตรงเอามาเลี้ยงไปวางยาฮักไปวางยาโอ้ไม่รู้ที่อะไรกูเสียเฮ้ที่อินเชียนมันจะเป็นไงบ้าไปรู้คุยเรื่องบ้าวอะไรไปหรอคุยจะเจ้าพี่น่ารู้ตรงตรงเอ้ตู้เรื่องอะไรจะกลัวนี่ไม่ใช่เรื่องอะไรตู้ตู้ฮะมาแล้วมันตรงเนี่ยจิมาจิมาก็เอาเงินได้จ้ารู้ฮะอ๋อเงินได้เดี๋ยวโม่บอกตรงเอ้โหตรงเอ้สิบรีลี่จ้าหนีเราเซ็งเซ็งเก้าปีมันลุกยี่ลาเกิดอะ ยาบาลเชนจะมาเนี่ยกล้องมาบ่โอ้ยยาบาลเลยยาบาลเลยตรงเนี่ยเชนจะมาแล้วกูสู้เลยบ้าเอาแต่เลยมาแต่เลยนะตรงแม่สู้ตัวสู้เลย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 ตรงแม่สู้ตั
就叫我要给他，叫我给动呢。哦，先动脚片那边喏。动脚，动脚是了把来动。哦，动得等奶奶，叫你帮奶奶帮咱片里的黑路标了。啊，动完了挂，谁嘛挂谁嘛谁嘛。地嘛动，不都嘛么就叫给不的，热烂你的，真也那老恼。好里呀，冬也几月，冬也腊月呀。过了你去将表皮等不看了呀，米多。哥哥虽然那老恼，等不看了呀，米多。多。谁？哥哥虽然进来耶。哦。哥哥虽然冬也进来没冬了，冬嘛哩，哥哥虽然没进屋做哩，哥哥虽然等下哩没冬了。都行，哥哥生我几毛多呢？哦，你我那嘛来捏一下呢吧啦？哥哥生也几呢嘛来？母里冤你吧，你懂呢？懂？行，哥哥生有几来呢？几把来行，几把来哦。懂？行，哥哥生有几的？哥哥生有几的 ？OK， 都能几的？好，我拿来一条东西，我拿来一条东西，哥哥在我这给接单喽。干，你可留了就快要了哩，怕你骗你，怕开开的那人才你丫的嘞，就怕姑娘们来表彰。怎么又当哥哥爸呗？这一趟表那生骗你嘞？你不对我表嘞？我了嘛没怎么嘛没人耶。对嘛，小猪猪没让我怪他了，哎，老了这娃老还养没不？哦，都话你要叫我随便有点六三年的说话着。嗯，都话啥的呀？哎，六三年的。
ไอ้ดิรอบาลุวะมะเลบาลุวะมะเลဟုတ်ပြီဟုတ်ပြီဘာလုပ်ရမစောမမင်းကြီးသဘောပေါက်သွားပြီဂွင်ကြီးအဲ့ဒါမှဂွင်ကြီးတသက်လုံးသုံးမကုန်ချုံးမကုန်အောင်စားမယ်ဂွင်အကြီးကြီးအစတုံကြီးမမင်းကြီးကဘာလုပ်မှလဲမမင်းကြီးမအေးတသက်လုံးဝဓာန်သွေးတွေလှုပ်ရှားနေတာဘာလုပ်ရမစောမမင်းကြီးကောင်းကောင်းသဘောပေါက်သွားပြီညို့လေအဲ့ဒီဘွားတော်မတ်ထက်ဟောဒီတရွာလုံးဟောဒီတနယ်လုံးကပို့ပြီးယုံကြည်လာအောင်မမီမင်းကိုယ်တိုင်တေးသေးချာချာစနစ်တကျနဲ့စီစဉ်ပြီးမယ်မမီမင်းစီစဉ်ပြီးတဲ့အတိုင်းသာညီလို့နဲ့ဆက်ပါလားယုံကြည်မှုနဲ့ဖန်ပြပြီးသူဟာလွဲသုံးစားလုပ်ပါသည်ရွှေပြင်းရောက်တဲ့ပါတာကြီးခမပြည့်ရှင်သွားတဲ့အခါလုံရှိတော့ပြီးဒီလေဒီချီကသိလိမ့်သည်တော်တော်စိတ်ပြတ်ဖို့ကောင်းပါသည်လောဘချီးတဲ့လူဝချာမှာနဲ့စိမ့်ကြီးဖြစ်နေပြီကျွန်းနဲ့ရှိထားတော့ပါရနေသည်ကျွန်းနဲ့ရှိထားတော့ပါရနေသည်ဘာစပေါ့ကူကြောင့်လူသားတယောက်ဝါဟာပုံမြောက်ဒီမြောက်အိုးနေခွန်းကျွန်းနဲ့ရှိထားတော့ပါရနေသည်ကျွန်းနဲ့ရှိထားတော့ပါရနေသည်လောဘချီးတဲ့ခမရတို့ချာမှာကိုဘသားတယောက်အိုးနေခွန်းနေပြီကျွန်းနဲ့ချီထားတော့ပါရနေသည်ကျွန်းနဲ့ချီထားတော့ပါရနေသည်ပစပောက်ကူကြောင့်သူတတ်တော့ကွာဟာဟိုမြောင်ဒီမြောင်အိုးနေခွန်းကျွန်းနဲ့ချီထားတော့ပါရနေသည်ကျွန်းနဲ့ချီထားတော့ပါရနေသည်လောဘချီတဲ့ခမရတို့ချွာရဲရလူလည်းမက်တဲ့ရှင်ရောက်ကုန်လာပြီငါစီမလာရောက်တော့စိတ်ရလိုက်တော့ရွှေသွေးရွှေရွှေသွေးအကြံလေးထုံအောင်ထမင်းကြံနေပြောနေလားမမခွေးကျွတ်လိုက်ပြီလေဟိုနေကလည်းငါ့တွတ်တောင်မချက်ဘူးလားအိုးဘာလို့တောက်ပြောနေတာလဲအဲ့ဒီထမင်းရဲ့ဟင်းညာကိုပြောနေမှာမဟုတ်ခေါင်းနဲ့အကြံကိုပြောနေတာဟိုမှာမက်ကျင်ကတထေးပြပြလေငါတို့ကခွေးဖြစ်တော့မေးသိလားဟုတ်မှတင်တယ်မမရွှေသွေးရဲ့မင်းကြောင့်ပါလေအဖူလေးပေါက်လာတယ်အဲ့ဒါအမီးပဲအဲ့ဒါအမီးပဲတကယ်ကြီးနေကလည်းပြောရပြီငါဒေါသထလာပြီတော့ဒီမှာ तू ကောင်းစားတယ်လို့ငါတို့ဘယ်လိုကောင်းစားအောင်လုပ်လဲခေါင်းနဲ့မှာအကြံထုံအဲ့ဒါတော့မမရဲ့မက်ကျင်ကအရှင်ဘသာရဲ့မိန်းမကိုမမနဲ့ပဲသူပါမလဲရွာသားရလည်းသူ့ပဲပို့ရမှာပေါ့အာမမမှားတာအစိုးရကိုဘသားရယူခဲ့မမပြီးပြီအဲဒါကိစ္စငါကိုဘသားယူရမှာလဲငါမှမကြိုက်တာဟာယူရတဲ့လူတွေမလာလို့စိတ်ညစ်တယ်နင်းကတမျိုးအဲမမအကြံရပြီဟဲ့ဘာကြံလဲပြောပါဦးကိုကြီးစိတ်မမမကိုကြိုက်နေတဲ့လူရယ်နော်အေးအရေးတယ်မနင်းကလည်းဘာလဲပြောနေမှလည်းမသိတကယ်ပြောတာမမရဲ့ဘသားကိုလက်လွတ်သွားပေးမယ်အခုကိုစိတ်မရှိသေးဘူးသူ့ကိုယူချလိုက်ယူပြီးတော့ကိုစိမောကမရဖြစ်သွားတာပေါ့အေးနင်းကလေရှစ်ဆရာကြီးရှက်မနေပါနဲ့မမရေသူ့ကိုယူလိုက်ပြီးရင်အသေးတာတက်လိုက်သူ့ကိုချင်းတက်ပြန်ကောင်းတယ်ဘာကတက်ရမှာတော့အော်မမရေသူ့တင်းမလေကိုဘသားလူမမနန်းနန်းနေစပြီးရင်အရှင်စိမောရဲ့အကျိုးတော်ဆောင်ကိုစလဲဆိုပြီးလက်စားလိုက်မမကဲပိုးရပြီးပြီလားပွဲပြီးဟဲ့လားဟမ်ငါ့ကိုထောင်ကြအောင်ကြံမိတာတော့ဟာယူပါတော့မယ်။โอ้လက်ဖက်ရည်ချမ်းလေးအမေအမေလေးပါတာအမေဖေးရဲဖေးရဲမတော်ဖေးရဲမရဖေးရဲမဟုတ်တိုင်းရပါအမေဟောမမဖေးရဲမဟုတ်ဘူးအမေမပါတာဖေးရဲမဟုတ်ဘူးပါချစ်တာလေပါချစ်တာဖေးရဲအမေဖေးရဲမဟုတ်ပါဘူးမဟုတ်ပါဘူးကျမရှင်းပြပြစေဟိုသူကသူကကျမဆိုင်မှာအလုံးလုံးတာပါကဲအမေကျွန်တော်ရှင်းပြမယ်မအမေလေးပါတာရဲငါဖြစ်နေရုံတော့မယုံနိုင်ဘူးအိမ်မက်မက်နေသလားတောင်ထင်ရတယ်ဒီတော့အမဒီဘာလို့လာတော့မင်းတည်ပြီးတဲ့နောက်ငါလဲစိတ်ပြေလက်ပြောက်ဆိုပြီးမြို့တက်ပြီးဖျားလာဖူတာပေါ့မတက်ရလားတောင်ရဲမောက်လေရွာလူတွေပါတယ်လေသူတို့လည်းဖျားရှောက်ဖူးနေမှာပေါ့ငါကဒီဆိုင်ကိုမြင်တော့လက်ဖေးတောက်ချင်တာနဲ့ဝင်လာတာအဲ့ဒါလေမောင်ရင်းနဲ့မတည်လို့ပြန်တွေ့ရတာပေါ့ကွယ်နော်ဒါဆိုအမရတက်ကလေးရမှာဘာကြီးဖြစ်နေရွာမှာစိန်ခေါင်ကြံခဲ့တယ်စိမ်မောင်ပြောဖို့အရာဆိုရင်တော့အဲ့ဒီတော့ဖြစ်ကုန်ရပြီလားဟုတ်တယ်မ
မင်းရွာပြောက်သွားပြီခရေရလေလူတွေအားလုံးကမင်းကိုနှက်ဖြစ်သွားတယ်လို့ထင်နေကြတာဟာမအေးတုံရတယ်လေပတ္တနာအကျိုးတော်ဆောင်ကိုစလေဆိုပြီးတော့လှုပ်ရှားနေတာမင်းမိမမတ်ကျင်ရလေလေအိမ်ရှိမှာပတ္တနာနန်းဆောက်ပြီးတော့အမလေးခွင်ကြီးကြီးကိုမိနေတာလူရရဲ့ဗျာဘာသာဘာကောင်းမှုလုပ်ခဲ့လို့လက်ဖြစ်ရမှာတော့ပုံနှောက်ကိုမရှိဘူးနေပါဦးဒါအရေးမကြီးဘူးဒီတက်အရေးကြီးတာငါပြောမယ်စိတ်မောင်ပြောပုံအရာဆိုရင်တော့မင်းမိမမတ်ကျင်တဲ့အိမ်ဝင်တွေကညစ်တိတိပဲနေစမအောင်အိမ်ဝင်နဲ့မတ်ကျင်တဲ့ကငိမ့်စားတယ်ဆိုဟုတ်လားအဲ့ဒါဆိုရင်မင်းရှစ်ဆက်ပြီးဘာလုပ်မလဲပြောไปจ้าไล่ล่ะเอ้าบ่าหลุจ้าไล่อ่ะมาเลยไล่ชิไล่แม่ซี่หลอดเลยสุบิคว้ยไปไล่มาบ่อ๋อบ่าหูเปียกูตะมี้เปียดาเลยชวายอ่ะนี่อะตันนี่จ้าไล่ล่ะโหลบอกดาเอ็งน่ะแต่อะน่ะบอกไม่รู้งิ้งขวาตันจ้าไล่ดิดาเป็นบ่ามาไม่ซวยมาเนี่ยชวาเนี่ยกาลาซาเตี้ยๆเหมียซี้เก้งมางิ้งซี้เปลี่ยนไม่รู้ลิ้นจิเนี่ยล่ะไม่ติดหรอกตะมี้เอ้ยอะเปียไม่ห่อตานี่ซะเปียวมันตั่วล่ะห่อเลยอุริยะแหละอุริยะเบลอมาห่อตาเปียวมาห่อตาอีเปียวเนี่ยห่อตาเปียวจินแล้วอุจี้ลงนี่ล่ะบ่ฮะมิ้นหลอกส่งมาลงไปตั่วมาแล้วอะเปียขนาดนี้มาอ๋อအတန်တို့နားထောင်ရတာလေအဲ့ဒီမြင်းခွာတန်ကြီးဟာဟာမက်ချီအိမ်ဘက်ကိုသွားတဲ့အတန်ကြီးအဖေရဲ့မဟုတ်မှလွယ်ရောအရှင်ဘာသာသူ့မိမမက်ချီစီသွားတာပဲနေမှာသမီးရဲ့မဖြစ်နိုင်တော့ဘွယ်မက်ချီကလူသားဘာသာအမဲကြောင့်ဟုတ်ပါဘူးဘာသာနဲ့လေလူနဲ့နဲ့နဲ့ဆိုတာဟိုရင်ဟိုဟာဟိုဥစားဟာနင်းရှင်းပြတာတမျိုးနင်းအမေလုံးကလည်းရှင်းပြတာပဲဒီမှာနဲ့နဲ့ဟိုလူဆိုတာဟိုရင်ဥစားဥစားလေးအဲ့ဒါဟိုဘူးလို့မရဘူးသမီးရဲ့နဲ့ဆိုတာအငွေ့ပဲစားတာတော့မဖြစ်နိုင်ဘူးဟာအဖေပြောနားမလဲဦးဖေကဟိုသမီးပြောချင်တာလေအရှင်ဘသာကိုဝင်ကိစ္စကိုမကျင်တဲ့လို့လာတာပဲဖြစ်မှာအဖေရဲ့အဲ့ဒါပုံမဖြစ်နိုင်တာနော်ကိုငွေကိုမတ်ကျင်ကိုအဖေတို့သားဖဆင်းရင်နဲ့အင်းနဲ့အတိအကျအပ်ပြီးပြီလေဟာအဖေအပ်တယ်ဆိုတော့ပါဖလေးလေအဖေအုပ်လိုက်တာအကျင့်ရေးအဖေရဲ့ဟာအရှင်ဘာသာအဖေထောင်ချဖို့လာပဲနေမှာအဖေကဩတမီးရဲ့နှက်ကတော့ထောင်ချလို့ရမလားနှက်ကထောင်ချလို့ရမလားနင်ပြောနေငါတော့ကြောတွေချမ်းလာပြီဟိုမြင်းခေါ်တာတိတ်သွားရင်တော့အေကန်နာသူပြန်လာနေတူပဲဖေအဖေကြောက်နေတာဘာလို့ကြောက်ရမလဲမကြောက်လို့ဒီရွာမှာအုတ်ကြီးလုံးနေဘယ်ကောက်မှမကြောက်ကြောင်မွေးပိုင်ဇာကနာနဲ့စွဲနှုတ်ပလိုက်အာအမေအမေအမေတို့ကြောင်မွေးပိုင်ဇာကနာနဲ့စွဲနှုတ်မယ်ဆိုဟိုကြောင်မွေးနဲ့ပဲနှုတ်ဖို့မေ့သွားလို့ဘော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 ရင်ကတရိုးကိုပိုင်ဆိုင်စိုးပါတဲ့နှုတ်ဦးရှင်ဘောအမြန်ဆုံးကြွတော်မူပါကွန်ဆေလဖန်များနဲ့တို့ကပုတ်ဆုံးတယ်ဟောညာလေပါလိမုံနဲ့ပြင်နေတာလေ။ဟိုနင်းပြင်နေတာဥရှင်ကြီးနဲ့ပုတ်ပြင်တာ။ဖဲအဲ့လိုမပြအောင်ငါလှုပ်မယ်။အော်ဒုက္ခပဲ။အလုပ်အလုပ်ပြုတ်။အမိုင်မဲလို့ခွလို့တော့မူပါ။မှားသွားလို့ပါမှားသွားလို့အလုပ်ပြုတ်။အော်ပြုတ်ပြုတ်သွားပါလား။လက်မြေတရုတ်အပိုင်းစောပါတဲ့။အမျိုးလက်တော်ဖော်လက်ဖြစ်ယူအားကိုချစ်တဲ့အရှင်ကြီးဘာသာရှင်။ဓွာသူယွာသားတွေကိုကဲမဆောက်ရှောက်နိုင်ရန်အတွက်သမီးတော်ကြီးကနေပိတ်ပိတ်ပါတယ်ပစုံမရွေကြွခဲ့တော်မူပါအရှင်ကြီးရှင်။လာကြတော့လာကြဒီမှာအကျိုးတော်ဆောင်ကိုစလေတော်ကြီးကအရှင်ဘာသာကိုပေးဖိန်နေပြီနော်မြင်မြန်သာလာကြပြီတော့နောက်ကျရင်အပေါင်းဝါမှာကြံခဲ့မှာနော်သေးတာတော့ကောင်းကောင်းမသိအခေါင်းထဲကနေငှက်ရှင်းလောထွက်သွားလာတဲ့အရှင်ထွက်အရှင်ကြီးဘာသာရှင်မူလပထမလည်ရင်ဖြစ်တဲ့အကျိုးတော်ဆောင်ကြီးလည်းဖြစ်တဲ့ရှင်တချင်းကအာဘွားခဏခဏပေးတဲ့မရဟောင်းကြီးအကျင်ကအရှင်ကိုပိတ်ဖိတ်တော်မူပါလေကဲသူကဲမသူမနိုင်မို့ကိုဟာကိုအေးမပြီးကြွတော်မူပါအရှင်ကြီးဘာသာရှင်ရှင်ဘာသာကြွတော်မှာနော်ရှင်ဘာသာကြွတော်မှာရှင်ဘာသာပူဇော်ပြီးအကျော်ထူးခြင်းတော့ဒီတော်ကြွခဲ့ကြဟေးရှင်ဘာသာသူမိမောင်အရန်ကြောက်တာနော်ဘယ်ဟောမှကြောက်မှာမဟုတ်ဒီရောပဲကြောက်မှာဒီရောလောင်ရဲကြဟေးဟဲ့စီစီနေ့စကားနှောက်သားမလုပ်ဘူးနော်ငါတို့မာကြီးတောင်ကဒီတက်ကလေးရောက်မှာဆရာမာကြီးဟဲ့အရ
င်းကြီးဘာသာအကျိုးတော်ဆောင်ဖြစ်ပထမဦးဆုံးရွေးချယ်ထားတာငါတို့စီကိုပဲဝေးမှာဘယ်ဟုတ်မှမကြောက်ဘူးရှင်းကြီးဘာသာကြွချင်းကြွရင်ဒီကိုပဲကြွမှာနားလဲလားဟောပြောဆိုနေတော့ဝင်လာပြီဝင်လာပြီဟဲ့လို့ဝင်လာပြီဒီမှာလည်းဝင်နေပြီဒီမှာလည်းဝင်နေပြီဝင်လာမှလည်းထုံထုံကလူနေတာပဲဟောငါဖက်ဘာသာဒီမှာမဟုတ်ဘူးငါဘာသာပဲနာသားသားမှမြင့်စီပြီးထွက်သွားတာငါဒီတက်ကလက်ဇွားကိုတစ်ခဲပြောင်းလောက်ပဲမှာငါဘာသာလဲဘာသာလဲဘာသာလဲတက်ကလက်ဇွားကစေတော်မျိုးတော်ရဲ့အားလုံးကိုသိရောက်မှမဖြစ်အောင်မဘောအတွက်ငါရောက်လာတာမင်းအမေကျန်စေရဘူးမင်းအမေကဘယ်ဝင်မဲ့ဝင်နေလဲခေါ်မော်ဒီမော်တိုင်လေးကြီးဝင်နေတာတော့ဟဲ့ပောက်ကြရလေးမပြောနဲ့ဒီမှာထုတ်စီမှာဝင်တာကအစ်စ်မင်းတို့စီမှာဝင်တာလေအတုပဲအတုပဲဟဲ့ဒီမှာလဲဝင်နေမမြင်ဘူးလားနီကားနေလားဟဲ့အစ်စ်ကတော့ကူကူလုပ်ကြတယ်ဦးကြီးမာမာအစ်စ်ပေါ်ညီပေါ်ရအတုမဟုတ်ဘူးမင်းရောငါကဘာလုပ်ပြရအောင်မလဲသင်ကောင်းပြရအောင်လားဝင်ကူကူကူမလေးအတူပဲပြင်ကုန်ပြအောင်မယ်လေယွန်းစရာကြီးယွန်းတာယွန်းတာဟဲ့ဒီရလေးမရတော့ဝါသနာပါလို့ဆောင်းစီပါလာတယ်လေဒါပြီးမဖေးပြမနေနဲ့ငါတော်ဘာသာအဖက်ဟဲ့ဘာသာညညကြရဲ့ဘာသာလုပ်ကလေးသိကြမလားဟဲ့အဲ့တော့ဘသူမှမသိဘူးအဲ့ဒါရေးကြည့်ဆုံးပြောချက်ပြောပြလိုက်တော့ပြောပြလိုက်တော့去去看报道！大哥，大哥，妈没嘛，没事嘛，记者好事嘞！哎，好，哎，记者好呢，先报上个记者呢，咱就报呢，咱阿弟嘞呐，记者嘞，记者嘞，好嘛好嘛，哈哈哈哈！新地发达那容易，怎么阿弟哦，没门路，没门牙呢，来叫你了，哈哈哈，那就咱们啦。妈妈的心脏的妈妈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 你看超越你多了地的啦嘿地铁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 地ငါမပြေးဘူးဆိုတာသူမကြည့်ဘူးလေမလေးငါမတွေ့မကြည့်ဘူးခါခါငါကတော့ဒီမှာနေပြီးဇနီးနေမှာမကြည့်ဘူးဟောလေအပြီးပိုက်ထုတ်ပြလိုက်လိုက်လိုက်ကိုမသားဗျာအိမ်ပြောင်းလိုက်အိမ်မပြောင်းဘူးဗျာဟိုဒီဒီဒီနေကိုမသားဗျာนี่แหละตรงงาโหพยาวเปลี่ยนลาดิเม็ดชวยเนี่ยเล็ดส่องไปทาได้ชิมะดองตะนะคาดิต้วยเล่งทาล่ะล่ะล่ะเองล่ะมาเลยอ่ะมวยอมวยล่ะฮะอ๋อไอ้เนี่ยนี่อนัญญาล่ะลูกโหโหมองไม่ติบอกว่าตะนะคาโหมวยมวยสว่าจนนั่งจิมาติมาพอโหกูว่าตาเลยมองไม่ติมีดอกจอมนะชิอูเล็ดดิปุ๊บป่ะเนี่ยแล้วเล็ดแท้อ่ะมีดอกขึ้นมาเลยอือกูว่าตาแหละโหซ้อๆลงอ่ะดิจม้าอะคันนี่โหฉิไล่တော့โหกูว่าตาไอ้ยาแท้มาถุเลยยาโหโหไอ้ยาโหเล็ดตีนเนี่ยถุနေတယ်လို့အဲ့ဘာဖြစ်လို့လဲမပြောချင်တော့မဝင်သေးอ่ะဟော
ဘဝတူတွေပဲချင်းပြောစရာရှိရင်ဘုဝင်နေနေပြောပါဘာလဲကိုဘတ်တာရွာမှာကြံခဲ့တဲ့မိမရှင်ကိုပြန်ချင်လို့လားအဲ့ဒီလိုလည်းမဟုတ်ပါဘူးမဟုတ်ဘူးဗျာဒါဆိုဒီမှာနေရတာမပြောလို့လားအဲ့ဒီလိုလည်းမဟုတ်ပါဘူးဗျာဟုတ်ကိုဘတ်တာဒီမှာဘဝတည်းတစ်ခုထူထောင်မှုချိတ်ကူးမချိဘူးလားအဲ့တော့မောင်မင်းတည်းရဲ့ဘလူးခေါ်မလဲဆိုတော့မောင်မင်းတည်းမောင်မင်းတည်းရဲ့ပါတနကမှုလိုက်ကိုဘတာလေဘလူးလုတ်တည်မာလေဟိုကျမပါတနကကျမပြန်နမ်းလို့မှမရတာမွေးမွေးဆိုတော့ကျွန်တော်နမ်းကြည့်ပြန်ပါလားဟာကိုဘတာလေမကြီးငါပတ်စံနေအများကြီးကတော့ပျော်နေပါလားကိုဘသားလေးအသက်ရှင်စင်တော့တာပတ်စံမရှာပေးနိုင်တာဟာတေးတော့လည်းမစိုးဘူးပါလေနေတော့လေသူကြီးကိုသတိရနေရလားနေပင်နာလို့နေမမြင်တော့ဘူးလားဟဲ့ဒါနဲ့ခလူရောမနေ့ကမြို့သွားမယ်ဆိုပြီးထွက်သွားတာပဲဟာဟုတ်လားအတော်ပဲဟာဟဲ့ဟာလေမကျင်နင်းနဲ့ငါနဲ့ကလေခိုးငငယ်လေးတဲ့ချစ်ခဲ့တဲ့အချစ်ဦးတွေပါငါတို့ရဲ့အဖြစ်ဟာလေခလေးတွေကစားတဲ့လက်ရိုက်ဘောလုံးကွင်းလိုပဲဟုတ်ဘောလုံးကလေကျွင်းတဲ့ဝင်ငယ်လေးကြမှာချော်ပြီးထွက်သွားတဲ့အဖြစ်ပါနင်းကလည်းဟာဘာလာပြောနေမှလည်းမသိဘူးဟုတ်မကျင်ငါအမှန်နေပြောနေတာငါလေးนี่อยู่บ่조사แม้สู่มาเลเซียถั่วตัวกันจมางารู้นี่ก็ญาติตามาเบ้เกอูฮะอะกูจ๋าเลยโกบ้าตาอีอ่ะเลยไม่ชื่อหรอกสู่တော့งารู้นี่อ่ะแลอ่ะงาอะยังลงมาไม่หุบดอกล่ะมาจริงเนี่ยเบ้บ่อ่ะเบ้ยาๆပါရီပဲဖြစ်ခဲ့ဖြစ်ခဲ့ငါရင်ထဲမှာမင်းကိုချစ်တဲ့အချစ်ကမပြောင်းလဲပါဘူးဟာဟဲ့ဟင်လွတ်တော်လीမလွတ်ဘူးဟာမလွတ်ပါငါဆိုနေရလဲမလွတ်ဘူးဆိုနေရလဲကဲဘီပတ်တာကိုအမှုရမြလည်းပူဇော်ပါတယ်ဘီပတ်တာရဲ့ကြီးသူကြောင့်မကျင်နဲ့မိငင်းတို့တော့ချင်းနေတော့ကောင်းနေပြီဒီတမကကြီးဝတ်တိုးတက်အောင်လို့ကုင္ကြီးပါအောင်ဆောက်ရှောက်ပါအောင်နော်အာကူပါတယ်ယုံကြည်ပါတယ်ရှင်မကျင်မကျင်ဟောမဆန်းတယ်ဘာကိစ္စလဲငါအရှင်ကြီးပတ်တာနတ်ကိုမခိုင်မလို့ပါအေးငါလေလင်းသေးသွားတာကြာပြီဆိုတော့နောက်တယောက်များရမလားလို့ကြားပါကိစ္စရှိသေးလားတကယ်လို့များဘတ်တာမသေးဘူးဆိုရင်နေပါဆက်လို့လေဘတ်တာရှိနေသေးရင်ဟောကိုဘတ်တာမသိဘူးလို့ပြောချင်တာလားဒီမှာငါဘတ်တာအမှနော်ဘတ်တာမသိသေးပဲနဲ့ညီနောက်လိမ်ယူတော့ငါလက်ခံမှာမဟုတ်ဘူးကိုဘတ်တာတင်သွားပြီပဲညီကဘာသူပြောလဲတင်အောင်လုပ်တင်နေတာပဲလေဒီမှာဒါဘတ်တာပိုင်နဲ့အိဘတ်တာရဲ့အိဘတ်တာမရှိတော့ဘူးဆိုတော့ညီအေးခွင်တဲ့ယူမယ်ဆိုရင်တော့ငါလက်မခံဘူးနော်ဘတ်တာပိုင်နဲ့အိဆိုငါလက်တဝက်ပိုင်ဒါပဲကဲမချင်းအမှုရောလာခွဲနေမကျင်ရေကို့မှာတခါလီလာတဲ့ဟာလေးယူပဲ။နေပါတုံးမှုဆိုကတော့လိုက်အောင်ဒီ။အမဆန်းနေခဏလေးနော်ခဏလေး။သူ့မြအခုစီဟာလည်းမရှိဘူးလေ။အမကုမရောက်တယ်ဆိုသူမဝမ်းသာပြီးအာဟာတင်ပြီးတော့ဘာပြောလို့ဘာလို့မှမဟုတ်ဘူးမသိဘူးဖြစ်နေတာ။ငကိုလေးကလည်းသူ့ကြောင့်တည့်ရတာနဲ့မှရေ။မဆန်းနေဒီမှာလေမဆန်းနေကိုကျမကတော့တာ
မဆန်းတင်ရဲ့ကျမမဆန်းတင်ကိုကြော့ချင်နေတာကြာပြီအခုမှပဲပေါ်လာတော့တယ်ဟိုကိုဘသာမရှိဘူးဆိုတော့လေကျမအောက်ခိုးစရာမရှိဘူးကျမကိုကိုညီမလေးတယောက်လိုပဲသဘောထားပါနော်အေးညဘသာမရှိတော့လို့ရွှေမျိုးမတော်ဘူးမြင်ဝင်နေကြတော့ဝင်မျိုးတော်ရတာပေါ့နော်အဲ့ဒါဆိုလို့ရှိရင်ငါပြန်တော့မယ်နော်โอ้ไม่เปลี่ยนเงินนี่โหงาตะคู่รอเปลาะแกเอาเหมโหปัตตาลินี่โหตึกฉิดตาโหญีอ่ะปัตตาเตะได้ทีนี้တော့เอ็งหวยเนี่ยอยู่มั้ยส่วนเนาะปัตตาขึ้นลงมาไม่ห่อปูเนาะป้ามามีไงกูปัตตาตะเกเบ้ไม่ตื่นหูล่ะฮะตะเกเบ้ลูกเมียกูปัตตาไม่ตื่นหูส่วนจม้าเราบ่าเสร็จลงจ๋ามะเลยตู่กูจี้อ่ะตะคู่กูตีท้าบ่มั้ยเนาะเออซินเนาะสิ้นซ้าเสียไปแห่ตู่เจ้าบုံยาส่วนกูบัดตาตะเก๋เว้ยไม่ตีดาล่ะดาแม้ไม่หุนิ่นซีอ่ะเว้ยงวยหญิ่ฉินลุตะมินชิ้นชอกดาล่ะตะคุกๆเนาะตะคุกๆเว้ยตู่มาอาจารย์สีรอชื่ออ่ะมั้ยแห่บาเว้ยผิดๆลินีเนี่ยเอ็งงวยเนี่ยเงยยี้ซ้าดิเว้ยกูบัดตาอัตเสินเยชื่อนี่ตรงมาเนี่ยผ่อเปลี่ยนน่ะมันไม่หุดากูบัดตาตีตั๋วบี้สอตะยัวลุ้มอติหนีจ๋าดาพัตตาตีปี้มากูน้อยอยากจะอยู่ดาบ่แม้ปฏิทินไม่ใช่หรอกเออแล้วกูพัตตากูอี้งวนเนี่ยอยู่เสียชื่อได้เกษากูเสร็จไปแล้วซีเสร็จละถ้าบ่รู้ผิดดาแหละถ้าตะแกงล่ะถ้าตะยอกก็ลั่นจ้องลุกจังมาไปพี่อ่ะแม่ฮะพัตตาอโยซุ้ยนี่บิ๊กซออโยซุ้ยดาหมอบ่าวกว่าอซูเล่นี่เนี่ยอโตเบบี้แน่ดีมาเปียวนี่ดาเว้ยนี่ဟုတ်ရဟုတ်ရလားဟဲ့ဒီတက်ပုံကဘယ်လိုလောက်ရောက်လာလဲ။ဟာတယောက်ယောက်ကနာချိတ်သွားတာနေမှာပေါ့။အင်းဘယ်သူလာကတ်သွားလဲမသိဘူးတော့။မသိပါဘူး။သိဘူးဘုမလို့ပြောဘယ်။ဘူလာကတ်ရလဲမသိပါဘူး။ဒါမှမဟုတ်လည်းမပေါ့။လာပိုင်းသွားမှာ။ဆုံးဆုံးမယ်နော်။တော့သိုးတဲ့လူလေ။တေတော့လေတမျိုး။မတေတော့လေတမျိုး။မတိမချင်လဲတမျိုးနေဘာဖြစ်ချင်လဲမသိသူ့ကိုကြည့်အောင်တော့ယူချင်အရှင်ကြီးဘာသာကြီးရှင်ဖုံးထားသမျှကောင်းကာမှာပေါ့ဖြစ်နေပြီအခုတော့ဘယ်နဲ့လောက်ကြမတော့ရှင်မိမ့်ပါလीဟိုတင်းကင်းကြိုက်တဲ့ကင်းစိုက်နေပြီတော်ရေးစိုက်နေပြီကဲကိုဘာသာအဲ့တော့လောက်ကြမလဲဟမ်ရှင့်ကိုနာမည်ပြောင်းဖြတ်နေတဲ့သူတွေကိုရှင်ဒီတိုင်းကြည့်နေတော့မှလားအကြောင်းသိအောင်ပြလိုက်စမ်းမတော့အချို့ ਆ လीရှင်ကျမကိုစောက်ရှောက်ပြီးကျမအဆင်ပြေနေတာတွေကိုမနာလို့တူရှိဖြစ်နေကြတာရှင်လဲနာမည်ပြက်ကျမလဲစီးပွားပြောင်းလှုပ်နေကြတာလေဟဲ့မကြီးနင်ဘာစကားပြောတာလဲညီငါ့ကိုစောင်းပြောနေတာမလားအမလေးစောင်းပြောနေတာမဟုတ်ပါဘူးတော့တချို့ကိုပြောနေတာပါအဲ့ဒီတချို့ကလေလက်ကစိတ်ပရိကိုကိုင်းအပစက်ကအနေဆာအနေဆာနဲ့လူကြတော့ကြိတ်ဟကြိတ်ဟဆိုပြီးစိတ်မချရတဲ့လိမ္မာကြီးကိုပြောနေတာကြိတ်ဆန်းညီငါ့ကိုစောင်းမပြောဘူးပြောပြီးဒဲ့ပြောနေတာပဲဟမ်ညီငါ့ကိုရန်စကျင်နေတာလားအဲ့ဒါဘာသဘောလဲပြောဟဲ့ဘာသဘောမှာလဲအရှင်ကြီးဘာသာငါ့ကိုစောင့်ရှောက်လို့ငါအိုကေမှဆုပ်ပြနေတာကိုပြက်စီအောင်လို့ရွာပြင်မှာဆက်သွားကတာဘယ်လိုလဲဆွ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 အေးအဲ့ဒီကိစ္စသူ့ဘာသာသူပေါ်လာတာငါလုံးတာမဟုတ်ဘူးငါကတ်တာလည်းမဟုတ်ဘူးမဆိုင်တဲ့အပေါက်ကိုခလိုင်းနဲ့မခောက်ချင်စမ်းမနေကောင်းမကြီးဟဲ့တိုင်လို့ခောက်တာပေါ့တိုင်လို့ခောက်တာပေါ့ဟမ်ခလိုင်းမလည်းအဲ့စတုံးကြီးအဲ့စတုံးကြီးရှင်ကြီးဘာသာငါပဲပါနေလို့နေဆက်စလူခါပြီးရှက်ဘူးပြဖြစ်နေတာမဟုတ်လားအောင်ပါဆက်စလူခါပြီးတော့ရှက်ဘူးပြဖြစ်နေတာငါမဟုတ်ဘူးဟေးညီညီဘာသာကြီးပေါ်လာတဲ့အချိန်မှာအငဲနဲ့နှစ်ပါးသွားခြင်းလို့ညီရှက်ဘူးပြဖြစ်နေတာမဟုတ်ဘူးလားဘွားတော်မဟမ်နေလဲဦးမတူနဲ့နော်ပေါ့စင်ဦးပေါ်ပေါ်မယ်မှားနေလေညောင်နဲ့တူပါမှာလေပေါ့တူဟဲ့မယားကြီးရှိရနဲ့မယားကြီးလက်ထက်ကနေလူယူသွားတာဘသူလဲမကြီးငယ်ခန့်ကျင်နေတာဘသူလဲဟာမိုင်းတုံးအမိုင်းတုံးစော်သားနေတာမိုင်းတုံးမခံနဲ့တော့မခံပါဘူးအေးကျောက်လက်ကခုံးမစပြန်ပြောနေတာပဲဒီမှာဟက်ကောင်းမညင်းလင်လေမျက်ပြူဘူသေးရောလေကျောက်ကဟာဒီထမိုင်တော့မလျှော်ခိုင်းဘူးနားလေလားအမ
Amali, ada niu pernah, niu pernah ni dah. Amali, air lap pernah lap kalau ni. Hey, siapa siapa? Air lap ni dah nama kapu. Hey. Hey, kau jom ni dah jom lagi ni deh. Hey. Hey, kau mah? Tadi si dia lap ke sana, dia lap ke sana. Amali, tadi si entah ke sana mah, dia lap ke. Lepas malam lap dia. Amali, jom kau kau deh, macam kau pun nak tadi dia si dia nak deh lah. Ha, ni lap pun tinggal dah leh leh. Air lap buat leh macam, amal aku cebi yo, bau dah buat leh, tak boleh meh. Hey. 他跑到马尾洞耶，我们还等哪里？阿刚这边没地方嘛，下马尾吧。他跑这没买呢，拍片没下马耶。干什么嘿？哎，你阿西没时间，还来拍几个片没下马呢？拉什么？哈！哎，妈逼啦！哼！来吧，我们走吧。哎，我就来，别打，真牛没啦。阿妈嘞，哎，你奥吉啦，拉罗罗，算钱你给他卡嘞。哎，小罗罗，马尾洞耶。干嘛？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 干
ကြည့်နေမှာဘာသာမသိဘူးဆိုပြီးအားရဝမ်းပြေးဖက်မယ်လို့ထင်ခဲ့တာအသက်ရှင်တယ်တောင်မှမရှိတော့ဘူးမင်းရဲ့အဝေးစက်မြုပ်ပြီးအဲ့ဒါဆိုရင်မင်းဘဝကောင်းတာလားရပါတယ်ဟိုအဝေးကြီးမှာစက်မြုပ်ပြီးနင်းရဲ့အဝေးဆုံးနေရာမှာနေပေးပါအဲ့မဲ့တစ်ခုတော့ရှိတယ်မှတ်ကြည့်နောက်ဆုံးပါခဲ့ပြီလူတွေရဲ့ကိုယ်ပိုင်ယုံကြည်မှု ဘယ်တော့မှလွယ်တုံးတာမလုပ်ပါနဲ့ခေတ္တမှာမပြေဘူးငါမပြေဘဲနဲ့တည်တယ်နတ်ဖြစ်တယ်ဆိုပြီးသူတို့လူလူငါနဲ့မကြည့်ခွင့်ရတာပြင်းလို့တည်ခံတယ်တွေ့ကြတေးကြပေါ့ကွာ ที่นี่เนี่ยเราไงจะส่งเนี่ยอ่ะดีว่าหวยอ๋อที่นี่สีตามันผิดมาอ่ะสิน้องอุ๋ยซ่าดิเอ๊ะโจรเราซ้อมอยู่ยวนเนี่ยทะอุ๋ยน่ะเนี่ยๆเลยปีไล่จ๋ามาเนาะเจ็ดตรงนี้ยายเลย มุ้นนี่หนูชิดตรงนี่ก็ไม่ตรึกอู้ส่วนอยู่ตรึกด้วยတော့ญาณเนี่ยพี่ก็ตะยัวลงมาตะเรนี่ก็ไม่นี่บาเว้ยแจ่นี่บาเว้ยเนาะพี่ถ่าละบักกูโกเซ่โหพี่ก็ตีจ๋าละนี่เอ้ตรงที่เอาดอกอศีลด้วยตะกะตวาบีสุดยอดน้องนี่จ้ะหนูเอ้ตรงเนี่ยโพสต์ละโพลาออกมาไอ้ขาจ้ะเลยจะปิวาลงมาโกขวยจ๋าออกมาโหอกที่อู้ตองอ่ะลูกสาวเนี่ยบอกละบักกูโกเซ่ชิดตรงนี่ชิดมาละกูโกเซ่มาตาတော့อดีตแฟ่
ဟောဒီရဲ့ချစ်တုံလေးကအရှင်ဖြစ်ဖို့ကွာမဟုတ်ဘူးလားဒါပေါ်ကိုကိုတင်ဟောဒီရဲ့ကိုလူလူကြီးနောက်ကိုအသက်ရှင်နေလိုက်တာတော့အရှင်ပြောပေါ့ချစ်တုံလေးရလဲကွာကိုကိုလူလေးကြီးလို့မခေါ်ပါနဲ့ချစ်ကြီးသူလို့ပြောပါချစ်တုံလေးရချစ်တုံလေးကိုကိုတို့အိမ်ရောက်ရင်လေကိုကိုအချစ်တွေဘယ်လောက်ကြီးတယ်ဆိုတာချစ်တုံလေးကိုထုတ်ပြအောင်ပါတည်ပြီးသားတည်ပြီးသားဟမ်အဲ့ရှောက်ကလာလဲကွာကိုလူလေးကြီးဒီပေါ်ဆရာအမတို့အရင်ကဘာသာနတ်ကိုတွေ့တာဒီနားမှာမဟုတ်ဘူးလားရဲ့ဟုတ်ပါပါရဲ့ပပရရပါတော့ဒီနားလေးမှာပါပဲပြောရင်းဆိုရင်ဘာသာနတ်ကြီးကိုပြတွေ့များတွေ့အောင်မလားမသိဘူးဟဲ့ဟမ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 ဘယ်မှာလဲအမလေးဘာလေးဟဲ့အမရေအမပြောရင်းဆိုရင်တော့ဒီနားမှာဘာသာနတ်မှာဘာသာနတ်စင်ကြီးတို့ဟုတ်ကဲ့ဟဲ့နေဆက်ကြိုးယူနေကိုင်းလို့ချက်ဝိထစားရင်းနဲ့ပြောင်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 နဲ့ကျမတို့တွေ့ခဲ့ဘူးတဲ့နတ်တွေနဲ့မတူဘူးနော်မတူမတူရှင်လောင်းပုံစံမျိုးဆိုတော့ရှင်လောင်းနာလားမသိဘူးရှင်လောင်းနာရလုံးရှိပါဘူးညာလဲသူဘာလုံးနာလဲမသိနေယောချီချူပေါင်းညာနဲ့တူတယ်အဲ့ကချီချူပတ်ပါမလားမသိဘူးလေအမရဲ့ဟဲ့ဘာသာနတ်ကိုရှင်လလတ်ဖူးအောင်လို့လေရွာထဲကလူတွေတို့ပြည့်ပြောင်းမကောင်းဘူးလားကောင်းတယ်ကောင်းတယ်အမလာကောင်းတယ်ပြည့်ပြောင်းမယ်လာအမလာမလာဟုတ်ပြီဟုတ်ပြီမမမမစင်ရင်မဲအာချောင်တဲ့လူတယောက်စကားကိုယုံတရွာလုံးအယူတွေဖြစ်ကုန်ကြပါဘူးလားသနာစရာကောင်းလိုက်တာရာရှိတယ်ရဲ့နေရလဲဆိုတာဘယ်ကတည်းပိတ်ထားဟုတ်ပါဟာဟဲ့ဟောပါလားအစီအစဉ်ကြပါလေဟာမင်းကွာနဲ့ပေါက်တက်ပြီမဲကွာဟာဟုတ်တယ်ရင်းတို့တရားလုံးကိုမင်းကွာနဲ့ပေါက်တက်ပြီမဲအာယာဟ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 ာဒီကိုကျေးဇူးတင်ပါတယ်ကိုဘသားရေရှင်စကားကိုနားမထောင်ဘူးလူတွေရဲ့ယုံကြည်မှုအလွဲသုံးစားဆက်လုပ်ခွင့်ရသွားပြီနတ်လာမီတိုင်းကျမစီကိုငွေတွေဝင်တိုင်းရှင်ကိုကျေးဇူးတင်ရင်ကျမကိုကျမအပြစ်တင်နေမိမှာပါဘာပဲဖြစ်ဖြစ်ကျေးဇူးတင်ပါတယ်ကိုဘသားရေလွယ်မလို့နဲ့တခန့်နေခဲ့ဒီဝါရဲကဆက်ရှုပ်ပဲလောဘကြီးတဲ့ကိစ္စလေးတွေကြောက်ချက်လီပါစရနောက်တဲ့ရွှေပြောက်တဲ့ပါတာကြီးဦးချောင်းချာနေရှော့လေးပြီအယူဆလွယ်မာတဲ့လူတွေချာမှာသူကတည်းကြီးဖြစ်နေပြီကျုံနေချီထားတော့ဘာရနေသည်ဝိုးကျုံနေချီထားတော့ဘာရနေသည်ဝိုးစပောက်ကူချောင်းလူသားကြောင်ဝါဟာဘုံမြောင်ဒီမြောင်အိုးနေခွန်းကျိုးနေချီထားတော့ဘာရနေသည်ဝိုးကျိုးနေချီထားတော့ဘာရနေသည်ဝိုးလောဘချီတဲ့ခမရတို့ချာမှာကိုဘသားကြောင်အိုးနေခွန်းနေပြီ